ပရိသတ်များအားလုံးမဲမင်္ဂလာပါရှင်။ Mamis Audiobook Elgan Channel ကနေပြည်လို့ပြင်လဲကြိုဆိုလိုက်ပါရစေ။ဒီကနေ့မှာတော့ဆရာတင့်တယ်ဘာသာပြန်ဆိုထားတဲ့ရောမကူအာခန်သူဆိုတဲ့ဝတ္ထုကြီးရဲ့အပိုင်းနှစ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။အားလုံးမဲမင်္ဂလာပါ။ Mamis Audiobook Elvan မှကြိုဆိုပါရစေ။သင်အားအတန်စာအောင်နားထောင်ရတာໃຈနဲ့တည်းတည်းတူတယောက်လား။ဒါဆိုရင်တော့ကျွန်မတို့ရဲ့ Mamis Audiobook Elvan Channel လေးကို Subscribe လုပ်ထားဖို့အတွက်မမေးပါနဲ့နော်။ ကျမတို့ရဲ့ဒုတိယ channel လေးဖြစ်တဲ့ဝေဖူးတန့်ဆယ်ဆိုတဲ့ channel လေးကိုလည်းပဲ subscribe လုပ်ထားပေးဖို့တောင်းဆိုပါရစေ။ဆီယာတင့်တဲရေယောမကူအာခန်သူအပိုင်းနှစ်ဤဇလန်အပိုင်းနှစ်မှာကာဘူအန်းမျိုးရှိလင်းထူးလက်ဘာဒီယာဒက်စ်ဆိုသူတီထောင်ထားသောတပ်ပွဲဝင်သူရဲကောင်းများ၏ဌာနသို့သွားရောက်လေပတ်သည့်အကြောင်းကိုဘူမူကြီးခရဆက်စ်သေးယက်အာပြောပြသည့်ဇလန်ပင်ဖြစ်ပေသည်။ ရဆစီကြည့်ရစီအနည်းနိုင်လဲလျောင်း၍နေရင်ဒီကုံထူးမျိုးဟာတေမင်းကတွင်ကိုအ мян စုံရောက်စီတဲ့ဂုံထူးမျိုးပေါ့ကွယ်ပုံကန်ထားချွနေတဲ့ဂျွနီကိုနှိမ်နှင်းရမယ်ဆိုတဲ့တာဝန်ဟာမသေးပေဘူးကွယ်အဲ့ဒီတာဝန်ကိုရပြီတဲ့နောက်မကြခင်ပဲငါဟာဂျွနီကိုတိုက်ခတ်ရတယ်ဒီအချိန်မှာဂျွနီဟာအီတလီဘီကိုစုံမို့နေကြတဲ့အချိန်ပေါ့ဒီတော့ကအစိုးရအဖွဲ့ကငါ့ကိုကဲပါယူပါနဲ့ဖြစ်နေကြတယ်ဂျွနီကိုတွားပြီးနှိမ်နှင်းဖို့တိုက်တွန်းကြတယ် ငါနဲ့ပြန်ပတ်တွေကလည်းငါ့ကိုထောပနာပြူကြပါရဲ့ဒါနဲ့ငါဟာစစ်ချီသွားပြီးတော့စစ် elebine wall ဒီသားမှာတချနေရတယ်ပြီးတော့က lendulous bodya သစီကိုသဝန်လွန်တဆောင်ပို့လိုက်ရတယ် lendulous bodya သစီ grasses တချ၍နေသောနေရာအနီးသို့ရောက်လာခဲ့သောအခါတွင်မိုးသည်တဖွဲဖွဲရွာသွန်း၍နေလေသည်ပတ်ဝန်းကျင်မှာညှိုးညិនသောအသွင်ကိုဆောင်ရက်စိတ်ပြက်ဖွယ်ပြည့်၍နေ၏သူသည်စိတ်အကြီးကျယ်ပြည့်၍နေ၏ အပေကျောက်ဆိုသောသူသည်နေရင်ရရမှဝေးကလှသောအရက်တို့ရောက်နေပြီးလင်ကပူအားဒေတာဤနေအောင်ချီနင်းနွိထွေ့ကိုလည်းမခံစားရတော့ချေသူသည်ဝေါ်ရင်ထန်းစဉ်ကိုများမစိရမြင်းဝါပိမ့်ပိမ့်တခေါံကိုသာစီး၍လာ၏သူစိတ်ထဲတွင်တွေးလုံးများပွားလျက်ရှိနေလီတော့သည်သူဤတွေးလုံးများမှာစစ်ဘက်ကလူတွေအုပ်ချုပ်ပြီးဆိုရင်သူတို့စီမံရာကိုရိုးဖြောင်းတဲ့သူတွေကလိုက်နာကြရတယ်ကိုပွားကိုကိုစိတ်ကြိုက်မဖန်တီးနိုင်ကြတော့ဘူးငါမှငွေကြီးအနေငယ်ချမ်းသာတဲ့အတွက် လူတွေကမနာလို့စိတ်ရှိကြတယ်ပဆန့်ရှိရဲဆိုပေမဲ့လူတယောက်ဟာနိုင်သူရဲကောင်းဖြစ်မှတော်ုံကြတာကလားအထက်တန်းစားဂိုင်းဝင်တယောက်ဖြစ်မယ်ဆိုရင်လေပဆန့်ရှိတာဟာပို့ပြီးတော့ကောင်းသေးတယ်ဒါပေမဲ့အဲ့ဒီလူတန်းစားတွေတဲမှာမပါလို့ရှိရင်ရိုးရိုးလူတယောက်ဟာရိုးရိုးတတားကိုပစ္စည်းကိုရှာပြီးမဲ့ဘယ်တော့မှအိတ်ကောင်းချင်းစားကောင်းချင်းနဲ့မနေရဘူးစစ်စေးသူအရှက်ရှိကိုလက်ထိုးရတာကတမျိုးဈေးဆရာကိုပဆန့်ပေးရတာကတမျိုးအဲ့ဒါတွေပြန်ပြီးတော့လဲအုပ်ချုပ်ရေးအဖွဲ့ကိုပဆန့်ထောက်ရသေးတယ် ရယာက노တိုင်းကိုလေပင်ကိုကိုစမ်းနေရတဲ့အဖြစ်မျိုးပါကလားဟောအခုကမြင် ठी ဘူဂျိုကငါကိုစစ်ဆေးခြင်းလို့ဆိုပြီးနိုင်ငံတဝက်ခင်းကိုခေါ်လာလို့လာခဲ့ရပြီတကယ်လို့ဒါငါနာမည်က Cressus တို့မဟုတ် Crachat တို့မဟုတ် Silence တို့မဟုတ် Menius ဒါဆိုလို့ရှိရင်ငါအဖြစ်ဟာအခုအဖြစ်မျိုးနဲ့တူမယ်မဟုတ်ပြီဘူးဒါကိုယောမလက်နဲ့နိုင်ငံကြီးကယောမလူမျိုးတို့ရဲ့တရားများတတ်မှုလို့ခေါ်တိတ်လာဗျာလို့ ဤကဲ့သို့ခုနစ်အမြင်တန်းတွဲတော်ပြီးနောက် lendulous bodya das သည်ယောမမတရားမှုနှင့်တကွသူ့အားခေါ်ယူလိုက်သောယောမဘုကျုပ်တ ữu ကိုစိတ်ထက်ကချိန်ဆ၍နေပြန်လေသည်။သူဤတွေးလုံးများမှလမ်းတွင်ဆောင့်ချဲ့၍နေသောအသောများကမကြာခဏမိ गो များမိ जा သည်ဖြင့်အတွေးပြည့်၍ပြည့်၍သွားရလေသည်။အသောများမှာတချရာစခန်းဤအရှိဘတ်တွင်ရှိ၍နေကြလေသည်။ ပါတိယတက်စီသူ၏မြင့်ကိုအဆောက်အအုံကြီးအမိတ်အန္တရာယ်ဇက်တက်လိုက်ပြီးနောက်အေးဆက်သောမိုးဖွေးဖွေးတဲတွင်မြင်းပေါ်မှထိုင်၍နေရဤမကြမီစစ်သားများရောက်လာပြီးသူအားစစ်ဆေးကြဤအဆောက်အအုံကြီးနေချိန်၌စစ်သားများမှမွေးရဲတဲတွင်ရဲရွံ့နေကြသောသူများဖြစ်ကြလျေပါတိယတက်စ်မရှုမလချမ်းရွေနေသည်ကိုဂယုမဆိုင်ကြဘဲမျက်နှာတင်းတင်းနှင့်ပင်စစ်ဆေးကြဤပြီးလျှင်နမေကိုမေး၏ကြောက်နမိတ်ဟာ لينtulous ပါတိယတက်စ်ဖြစ်ပါれဟုသူအဖြေ၏ သူဒီနမထင်းရှားသူဖြစ်တော်လဲစသများမှအသိဉာဏ်ကိမဲ့သောကြေတော်သားများဖြစ်ကြသောကြောင့်သူကမသိကြပဲမိသည့်နေရာသို့သွားမိကိုယ်တာဖိ၍မင်းများနေကြပီးသည်ဒီလမ်းဟာတက်စခန်းကိုသွားတယ်လည်းမဟုတ်ဘူးလားဟုတ်တယ်အဲ့ဒီတက်စခန်းကိုကျုပ်သွားလို့ပဲဘာကိစ္စလဲတက်မူနဲ့စကားပြောမလို့ပါအမေကြပဲကြသေးတော့မင်းဘာသွားပြီးရောက်မလို့လဲတဲဒီခွေးမသားတွေဟုတွေးလိုက်ပြီးနောက်ဘာဒီယာတက်စကအောက်ဤဒီခန့်ကနှုတ်မှကျုပ်ဘာမှမရောက်ပါဘူး ကျုပ်ကိုဖိတ်ခေါ်လို့လာရတာပါဟုပြောလိုက်ရလည်သည်ဘသူကဖိတ်ခေါ်တာလဲတတ်မှုကဖိတ်ခေါ်တာပါထို့သောပြောလိုက်ပြီးလျင်သူသည်သူထံသို့ရက်ဆတ်ကလာရန်ရေးလိုက်သောအမိန့်စာကိုတည်ရိပ်အိမ်ထံမှထောက်၍ပြလိုက်လေသည်တော်သာစသများသည်စာမဖတ်ကြကြည်ထို့သောစာရက်ရက်ကိုမြင်လိုက်ရကများနေသူအမြင်ပေါ်မှာစဉ်းစိတ်ကတက်စကန်သေးသောအသိခင်းထားသောလမ်းအတိုင်းမြင်းကိုဆွဲကတွားခွင်ပေးလိုက်လေသည်ထိုခေထိုအခါစီးပွားတဆပြူကြသောသူများဤတွေနီကအတိုင်း သူဒီမိတိကိစ္စကိုမဆိုပစံနဲ့သာတွဲ့ရနေတက်လေရာလမ်းကိုကြည့်ရင်လမ်းဖောက်လို့သီးစရိတ်မီမြကုံချမီဆိုဒီကိုစိတ်တွဲ့တွဲ့ရနေမိလေသည်လမ်းမှာတက်သေးသူအဝင်အထွက်လွဲကူးစေရန်ဖိကရက်ဆန်ဖောက်လောက်ထားသောလမ်းဖြစ်ပေသည်သို့သောကပူအားမျိုးရှိသူဤသူရေကောင်းကြောင့်တော့ဖောက်လောက်ထားသောအဝင်လမ်းထက်ပို၍ကောင်းသောလမ်းဖြစ်၍နေ၏အောက်ခံတွင်မြင်းနှင့်ကြောက်ကြောက်ပဲ့များကိုခင်းကာအပေါ်သို့အဖြက်ရလွဲကူးသော တန်က de ja e e e ြောက်ပြားများကိုခင်း၍ထား၏။လမ်းသည်တက်တွင်သို့ရောက်သည့်အထိတမိုင်ခန့်ဖြောင့်တန်း၍နေပီးသည်။ဟောဒီယောမသတားတွေဟာစไตဖို့ကိုများများစဉ်းစားပြီးလမ်းတွေဖောက်ဖို့ကိုနည်းနည်းသာစဉ်းစားကြမဲသူငယ်တို့တွေပိုပြီးတော့ချမ်းသာကြမှာပဲ။စသဖြင့်သူသည်စဉ်းစားနေခိုင်အိမ်တို့တိုင်အောင်တစ်ဖက်ကနေ၍သူသည်အနေငယ်ခုံယူနေမိပြန်သည်။ယောမယဉ်ကျေးမှုသည်ဤကဲ့သို့နှိမ့်ပတ်၍မိုးများသောနေရာဒေသသို့ပြည်နေ။ဤကြောက်လန့်အဖြစ်ဖြင့်ရောက်၍နေသည်မှာယုံမပွေရမရှိကြီ။ သူသည်တပြေပြေတချချထားသည့်နေရာနှင့်ဤကက်လာခဲ့ပြီ။ထုံစံအတိုင်းပင်လျှင်ရောမဆက်သက်ကြီးများယာယီတချချသောနေရာကြီးများတွင်မြို့ကြီးသမ ्यू နှင့်တူ၍နေလိရှိသည်။တချကြီးများသွားရသို့ယင်ကျေးမှုအဆောင်ယောင်တို့သည်လိုက်ပါလာကြကုန်၏။တညာဒါများပင်တချစီကမှုယင်ကျေးမှုအဆောင်ယောင်တို့သည်ပေါ်ပေါက်လာစမြဲဖြစ်သည်။တက်စကံမှာကားတာယိုးဖိုး၍ပတ်ဝိုင်းထားသောစတုယံမှိုင်းဝဲခန့်နေရာဖြစ်သည်။ ပုန်းဆွေးစီယာတယောက်ကစက္ကူပေါ်တွင်ရေးဆဲထားသောပုံစံကိုစိစက်သေးချစွာဆောက်လုထားပြီးအပြင်းမက်တွင်ဆက်နှစ်ပေကျဲ၍ဆက်နှစ်ပေအနှက်ရှိသောကျုံးတစ်ခုကိုတူး၍ထား၏ကျုံး၏နောက်ဘက်တွင်ဆက်နှစ်ပေမြင့်သောတည်လုံးတက်ကိုက ਾਇን ထား၏လမ်းတည်ကျုံးကိုကြော်ဖြက်ပြီးနောက်တက်အဝင်သို့တွား၍ဥတိုင်းနေ၏ဥချင်းကက်ထားသောအခါ၌ជីမာလေးလံသောတည်လုံးတကားကြီးများသည်ပွင့်၍တွား၏သက်သားတယောက်ကခရယာတွ့၍ဥဝင်လာကျောင်းကိုတက်လှမ်းလိုက်လေသည်တက်ဖွဲကလေးတစ်ခုသည် သူ၏ပေမဝိုင်းလိုက်ကြ၏သို့တော်သူ၏ဆိုင်၌သူအာကုန်ပြူသည်ဟုမထင်မိတဲ့ဤစည်းကမ်းအတိုင်းဆောင်ရွက်ကြသည်ဟုသာနားလေထားပေသည်ယောမတက်များလောက်စည်းကမ်းကြီးသောတက်များသည်ကပ္ပရာဇဝင်တွင်ရခင်ကမရှိစဖွဟုသောအဆိုသည်ကြွားလုံးမထုတ်ပေဗာတ္တိယတက်စီသူကိုယ်တိုင်ပင်သွေထွက်တန်ရုကိစ္စများကိုအလွန်ခုမင်ပြီးငွေကြေးအွဲ့တသက်စစ်သားလောက်ကြသောသူများကိုမုံတီးတော်လေစစ်တက်နှင့်ပသက်တမများတွင်နေရာတကာ၌စိတ်ကဲ့သို့တိကျသည်ကိုမူကားစိတ်ထက်ကအထင်မကြီးပဲမနေနိုင် လေလန်းကြီးသည်လကောင်းတက်သက်သည်လကောင်းကျုံးသည်လကောင်းတက်မြုပ်တွင်ရှိလမ်းကျဲကြီးများသည်လကောင်းရေထုတ်မြောင်းများသည်လကောင်းတဲကြောက်ပြားများခင်းထားသောလမ်းများသည်လကောင်းဤယောမစသက်စခန်းရှိလူပေါင်း3000မျိုးဤစနေတကြသွာလာလှူရှာမှုသည်လကောင်းအောဆရာကောင်းသည်တမကသည်စစ်ချွေ၍နေသောယောမစသက်တို့ဤအားသည်ပင်အာရစဖွဲကောင်းလာပြီတော့သည်ထိုးကြောင်ယောမလူမျိုးမဟုတ်သောအခြားလူမျိုးတို့သည်ယောမစသက်ထီတက်လာပြီ ညာဖုစခန်းချရရဲ့ရန်ဤကဲ့သို့သောကျုံများရင်တာများကိုမြင်ရတာများနှင့်ပေမတိုက်ခိုက်ဝံ့မဲအရှုံးပေးထွက်ပြေးကြရလိရှိပေသည်ဗာဒီယာတက်စတီမြင်းပေါမှာဆင်းလိုက်ပြီးနောက်မြင်းကုန်းပေါ်တွင်ထိုင်ခဲ့ရလုံသဖြင့်ပူွေနေသောသူ၏တင်မားကြီးကိုပူွေနေစဉ်အရာရှိလူငယ်တစ်ယောက်ရောက်လာပြီးလျှင်သူ၏အမိနှင့်၎င်း၏ကိစ္စကိုမေးမြန်းလေသည်ကျုံဟာကာဗူအားမျိုးကလင်းထူးလက်ဗာဒီယာတက်စ်ပါပဲ။အော်ဟုတ်ကဲ့ဟုလူငယ်ကအံ့အော်တကြီးနဲ့ဆိုနေ၏ လူငယ်မှာအသက်၂၀ပြည့်ပုံမရသည်လူကျောတစ်ယောက်ဖြစ်ပြီးအမွေးနက်တာစီများဆွထား၏တန့်ရှင်တည့်ရ၏မြိုကောင်းဆွေကောင်းမှာဆင်းသက်ပေါက်ဖွာလာပုံရသည်ဗာတီးယားတက်စီထိုကဲ့သို့သောလူငယ်အမျိုးသားကိုယုံမုံတူတစ်ယောက်ဖြစ်လေသည်အရှက်ရှိလူငယ်ဒီကဗာတီးယားတက်စီအချောင်းကိုကောင်းစွာသိသောသူဖြစ်၏ဂရပ်စ်ကအပေကြောင့်ခေါ်ယူလိုက် digo လည်းကောင်းစွာသိ၍ထားလေ၏ဗာတီးယားတက်စကမူသူ့စိတ်ထဲ၌ခွေးမသားကလေးမင်းကတော့တတုံမုန်းသလားမုန်းမှာပေါ့ကွာမင်းဟာခွေးမသားကလေးပဲ မေဟာငါးဆီကိုလာတယ်။ဦးတတူလဲပြောတယ်အလကားခွေးမသားကလေးဟုတွေးရနေ၏။သို့တောလဲခေါင်းတစ်ချက်ဆက်လိုက်ပြီးနောက်မကူမညာမပြောဘဲหนีလိုက်ပြန်လေသည်။လူငယ်ကကောင်းပြီလေစစ်ဘိုလ်ကျုပ်ကခမည်းကူမျောနေတဲ့အကြောင်းကြောက်သိပါရဲ့။ဘိုလ်ကျုပ်ကသူ့စီချက်ချင်းလာစီချင်ပါတဲ့"ကျုပ်ကိုတော့ပါမဲ"ဟုပြောလိုက်၏။"နေပါဦးလေကျုပ်နာချင်ပါသေးတယ်။တခုခုလဲစားကျင်နေ။စစ်ဘိုလ်ကျုပ်ကခမည်းလူရအကိုကျွေးပါလိုက်မယ်။"တူကအင်မတန်မျိုးမြန်တက်တဲ့လူပါ"ဟုပြောပြီးပြုံးလိုက်၏။ပြီးမှစွတ်သားတယောက်အား မင်းကိုရေစာမိုးစာကျွေးလိုက်ပြီးတော့အဲ့စီယာနေရပေးလိုက်ဟုအတန်မမမနဲ့အမ့်ပေးလိုက်လေသည်မာတီးယားဒက်စ်ကမင်းဆက်စာစာပင်းလေးကကြောက်ဘာမှမစားရသေးဘူးခမရတို့ဘုံမှုဟာတနေ့လုံးစောင့်ပြီးတော့နေခဲ့မှာပဲဗျာနနေကလေးပို့ပြီးတော့စောင့်နိုင်ပါလိမ့်မယ်ဟုပြောလိုက်ဤလူငယ်ဤမျက်ပေါက်များသည်ခြင်းွေသွားကြဤသို့တော့လီတန်ပြပြိုနေပင်ဒါကတော့စစ်ဖို့ကြုတ်ရဲ့သဘောပဲဗျာဟုပြောလိုက်လေသည်ဒါဖြင့်လူအင်မင်းကိုအစာကျွေးတော့မလို့လားလူငယ်ကပြုံးရွှင်ကောင်းဆက်ပြက လာလေးဟုခေါ်လိုက်ပြန်လေသည်ကျောက်ဟာတတ်ထက်ကစစ်သားမဟုတ်ဘူးဒါပေမဲ့ခမရအခုတက်မြေထဲမှာရောက်နေတယ်မဟုတ်လားဗာဒီယာတက်စ် ਨੇ လူငယ်လို့ဒီတဝူးကတဝူးခနာကြများစစေကြိနေကြဤထို့နောက်ဗာဒီယာတက်စ်ကပခုံးကိုတွန်းပြလိုက်လေသည်ဇူရှစွာပတ်ဖြင်း၍သုံးနေသောမိုးထင်း၌အခြေတင်ပြောဆိုနေကြချင်းဒီအတိတ်ပဲမရှိဟူ၍လဲဆုံးဖြတ်လိုက်သည်ထို့ကြောင့်ရေဆူနေသောကိုယုံဦးဝတ်ကိုသူဤကိုနိုင်ပတ်လိုက်ပြီးလင် အရှက်ကလေးဤနောက်တော့လိုက်ရိပ်သွားလိမ့်ဤသူ၏စိတ်ထ ೇನೆ နိုင်မှုအရှက်ကလေးအားနှိုးစိုးမှမပြောက်သေးသောကလေးတစ်ကောင်းဟုယူဆထား၍ဒီကောင်းလေးဟာသူစစ်တပ်သက်တမ်းတစ်လျှောက်မှာငါတညက်နေအတွင်းမြင်ရတဲ့တွေးလို့တွေးမြမြမြင်ဖူးယုံတော့မြင်ဖူးမဲ့ကောင်းလေးမဟုတ်ပေဘူးဟုတွေး၍နေမိလေသည်သူသည်လူငယ်အရှက်ဤနောက်မှနေ၍တတ်တွင်အလေးကောင်းလမ်းမကြီးအတိုင်းလိုက်ခဲ့ရင်လမ်းဘေးတစ်ပတ်တစ်ချက်ရှိစစ်သားတဲများကိုကြည့်ရ၏ တဲမ ्या မှာညပတ်၍ရှုံများပေးချနေလေသည်တဲမ ्या မှာအမိုးဖြစ်တာလုံ၍ရှင်းနောက်တွင်၍နေပေသည်တဲမ ्या အတွင်း၌စစ်သားများသည်မြေကြီးပေါ်တွင်မြက်ခင်းကလဲလျောင်းနေကြ၏ပြောသူပြောဈဲသူစဲတချင်းဆိုသူဆိုနှင့်အန်စာပြစ်ကစားသူတို့ကကစား၍နေကြပေသည်စစ်သားများမှာများသောအားဖြင့်အီတလီယန်လေတမာများဖြစ်ကြလေသည်အချို့သောတဲမ ्या ၌မိဘုပ်ကလေးများရှိသို့သောများသောအားဖြင့်မူထိုစစ်သားများသည်အညာတာကိမ့်မဲ့သောစစ်စည်းကမ်းကိုလကောက် မဆုံနိုင်သောဆစ်လိချင်းကများကို၎င်းတတီပီပီခန်းနိုင်ရင်ရှိကြသူများဖြစ်ကြသဖြင့်အပူအအေးဒဏ်ကိုမူကြသောသူများမဟုတ်ကြပေ။ယောမဆက်သက်ထဲတွင်လူပြော့များမှမြ мян များတည်ကြလျက်အကြမ်းခံနိုင်သောသူများမှပူ၍ပူ၍သာခန်းနိုင်ရှိ၍လာခဲ့ကြပြီး သားရည်တွင်လည်းကျွမ်းကျင်၍လာကြပြီတက်စခန်ဤအလဲကောင်းတွင်စစ်ဗိုလ်ဤအဆောင်ရှိလေသည်ဆင်စစ်မှာကြီးမားလာတော့တဲကြီးကိုနှစ်ပိုင်းခွဲ၍ထားခြင်းမြတာဖြစ်လေသည်တဲပေါက်များ၌ရွှေပြင်များနှင့်ပိတ်၍ထား၏အဝင်တစ်ဖက်တစ်ချက်တွင်အဆောင်တစ်ယောက်စီရှိပြီးစစ်သားများတိုက်ပွဲတွင်ကန်ဆောင်သည့်အဲမောင်ကြီးများကိုမကင်ပဲတေးည့်သွယ်ရှိလျသောလှံများကိုကန်ဆောင်ထားကြပြီပုတ်ပါသောဒိုင်းကိုကန်ထားလျက်ခါးတွင်တကောက်ကိုချိတ်ထားလေသည် တိုက်ပွဲတွင်ကထုခဲ့သောဒိုင်းကြီးများကို깟၍ခားတွင်စပိန်ပြည်မှဖြစ်သောဒလွေကိုဆောင်ရမည်ဖြစ်၏။မသော့များသည့်အဖြူရောင်ချုံထည်များကိုခြုံထားကြရာမိုးစုတ်ပြီးညက်ပပရေ၍ရှိနေသည့်စသားများသည့်ကြောက်ရွတ်မှုများကဲ့သို့တင်းငြိမ်နေကြလျက်မိုးရည်များသည့်သူတို့၏တန်ခမာများအဝတ်စားများနှင့်လက်လက်များမှသက်သက်စီးကျနေလေသည် ပါတရတက်စီအောက်များကိုကြည်ကာစိတ်ထက်ကအထင်ကြီးလျက်နေမိလေသည်သူတို့နှစ်ဦးအနီးသို့ရောက်လာသောအခါအောက်များကအလေးပြလိုက်ပြီးနောက်တေဝါအပိယွက်အထင်များကိုဖြန့်ပေးလိုက်ဤအရာရှိငဲနှင့်ပါတရတက်တို့သည်အလင်းရောင်မှေးမှိန်သောတဲအတွင်သို့ဝင်ခဲ့ကြဤတဲရှိဘိုင်းမှာပေ၄၀ပေ၃၀အကျယ်ဝန်းရှိ၍အထည်တွင်စပွဲကြီးတစ်လုံးနှင့်ဝိုင်းရည်ထားသောထိုင်ခုံများကိုတွေ့ရဤ ဇပွဲထ <noise> ိတ်လိုက်လူတယောက်ဒီမြေပုံကိုဖြန့်၍ကြည့်နေတယ်ကိုတွေ့ရ၏ထို့သူဒီကဒိနာပတိချုပ်မာကက်လိုက်ဆင်းနီကတ်စခရက်ဆစ်ပင်ဖြစ်လေသည်ဘာဒီယက်စ်နဲ့အရာရှိကလေးလိုဝင်လာတော့အခါခရက်ဆစ်ဒီချက်ချင်းထိုင်အောင်မထား၍ခရီးဥ宇宙ပြူဟန်ဖြင့်သွလက်ကိုလှမ်းလှင့်ရင်းချင်းကတ်လာ၏ကပူအားကဘာဒီယက်စ်မဟုတ်လားဘာဒီယက်စ်ကခေါင်းငိတ်ပြလိုက်ပြီးလဲလက်စွဲနှုတ်ဆက်လိုက်လေသည်စစ်ဗိုလ်ချုပ်မှာဥဒိယုတ်ကောင်းသောသူဖြစ်၏ဘာဒီယက်တက်စ်ကတွေ့ရတာဝမ်းသာပါတယ်ဟုပြောလိုက်နောက်ဆက်၍ မိုးကလဲဆိုမိုးကလဲမိုးပါပဲသမင်းစာလိုက်တာကလည်းအလုံးပါပဲဟောဒီလူငယ်ကိုကျုပ်တခုခုစားပေးရစီလို့တောင်းပန်ပေးမယ်မရဘူးဗျာဟုပြောလိုက်ဣ크ရက်ဆစ်ကကျုပ်တို့စစ်တယ်။အမိန်ကိုအတီးကြလိုက်တာကြားရပါတယ်ကျုပ်ရဲ့အမိန်ကခမည်းကိုရောက်ရောက်ချင်းခေါ်ခဲ့ဖို့ဖြစ်ပါတယ်ကဲအခုတော့ခမည်းလူရစနာပြေးဝပါစီမယ်ခမည်းခီးချမ်းလာခဲ့ရတာကိုကြောက်တိပါတယ်အဝစား၆၆သွဲ့ဝှဖို့လိုပြီးအောဒါနဲ့ရေချိုးအောင်မလားဟုမေးဣ ရချိုးလာ ਉ ထားလိုက်ပါအောင်ကျုပ်ပိုက်သေးကိုတခုခုထဲကျမှာပြီးအရာရှိကလေးလဲပြုံးရွှေထွက်သွားလေသည်ငါးကင်နဲ့ကြက်ဥများကိုစားတော့ပြီးကြတော့အခါဘာဒီယက်စီကြက်ကင်တကောင်ကိုအငမ်းမရစားပြီးအယိုးများကိုလဲဝါးရွံ့နေ၏ဆံပြုပ်ပကံကိုလဲခဏခဏတောက်၏ထို့နောက်စားတော့များကိုဂျိုင်းတခုထင်းနိုင်ရှိသောအရက်နှစ်လဲချောင်းတွင်းသို့မျောချနေလေသည်သူနှုတ်ခမ်းများမှာပေးရင်နေ၏ grasses ကအစ်ထုတ်ပေးတော့တန့်ရှင်းပြွေးသည်ဝေယုံအင်းကျင်မှာဟင်းဆက်များပေးချန်၍နေလီပီဖြစ်သည်သူ့လက်များမှာလဲစက်ကလေးအစီများကြောင့်ချွဲကြည့်၍နေလီတော့သည်သူအာ grasses ကစိတ်ဝင်စားစွာကြည့်၍နေဤအချားသောယောမလူမျိုးတို့နီးတူသူသည်နင်းနစ်စားခေါ်သူရေကောက်မွေး၍လူတက်ပွဲများလောက်ခါ စည်းဝါးရှာသောလူလန်းဆားကိုလူမှုအဆင့်အတန်းအနည်းဖြင့်အထင်သေးသူဖြစ်လေသည်ဝင်ခဲ့သောအနည်းငယ်အတွင်ကမှဆာ၍လင်းနက်တာများသည့်နိုင်ငံရေးအာភစ်၎င်းငွေရေးကြေးရေးအာភစ်၎င်းတကူအာနာကြည့်ထွားရလာခဲ့ကြပြီ။အလွန်တရာလဲကြေဝှချမ်းသာလာခဲ့ကြ၏။ရခင်ကဆိုရင်လူအချင်းချင်းတပ်ပွဲများမှကြူကြားကြူကြားမြှတာကျင်ပါခဲ့ကြပြီး များစွာလေလူကြိုက်မများခဲ့သေးချေအခြားသောကြီးကျင်ပွဲပွဲများလောက်လူမစီသေးထို့နောက်ရုတ်တရက်ဆိုသလိုပင်လူတပ်ပွဲများပြီးခေဆာ၍လာခဲ့ကြသည်မြို့ငယ်ကလေးများ၌ပင်လျှင်သက်သားများဆောက်လုထားသောလူတပ်ပြိုင်ပွဲယုံငယ်များပေါ်၍လာ၏ဤခေတ်ကလူ၂ရောက်တည်းတပ်ပွဲအစ အွဲပေါင်းတရားအချိန်နှင်း၌တတ်တော်ပွဲကြီးများအထိဖြစ်ပေါ်၍လာခဲ့ပေသည်။တချို့သောပွဲစဉ်များမှာတလက်လုံးလုံးပင်စတိုက်ကျင်းပရလေသည်။ယောမမျိုးသူမျိုးသားတို့သည်ထိုလူသက်ပွဲများကိုပူ၍ပူ၍သာကြည်င်လာလေပြီးထိုလူသက်ပွဲများကိုယဉ်ကျေးဖွယ်ရာသောအထက်တန်းစားအမျိုးသမီးကြီးများပင်လင်လမ်းတို့လန်းကြမှကျပိုးတေလီများနှင့်နီးတူပင်လူသက်ပွဲများကိုစိတ်ဝင်စားကြသည် လူသက so so si ်ပွေးနေပသက်၍သကလုံးအစ်များသည်လည်းပေါ်၍လာ၏စစ်ပြန်များသည်လူထုကပေးသောပင်စင်ငွေနှင့်ထိုလူသက်ပွေးများကသာစိတ်ဝင်စားနေကြ၏အလုံးလက်မဲအိမ်မဲရမယ့်ထောင်းပေါင်းများစွာတို့သည်အလုံးမဲမဲရမရှိပဲလူသက်ပွေးများကသာကြည်ရင်အချိန်ဖြုန်းနေကြ၏ထို့ကြောင့်ချက်ချင်းဆိုသလိုပင်လူသက်ပြန်ပွဲသမားများဈေးကောင်း၍လာပြီးလူသက်ပြန်ပွဲအတက်တင်ကြောင်များသည်လည်းပေါ်ပေါက်၍လာခဲ့ကြလေသည်ဘာဒီယပ်ဖွင့်လက်ထားသောကပူအားရှိလူသက်ပညာကြောင်သည်အကြီးဆုံးကြောင်သောကြောင်ဖြစ်လေသည် စကြက်ကောင်းမှနွားမျိုးကောင်းကိုဈေးကောင်းပေး၍ဝယ်ကြသည်လို့ကပူအားမှလူတက်ပြိုင်ပွဲသမားများကလည်းလူတက်ပြိုင်ဝင်တိုင်းကအလွန်ရှိရလာကြသည်ဤနီးပြတ်ဘာဒီယပ်စ်တီလမ်းလျှောက်စည်းတဲ့ပွားမှနေ၍လူချမ်းသာတယောက်ဖြစ်လာပြီးလင်အီတလီပြည်လုံး၌အတော်ဆုံးလူတက်ပညာရှင်ဆရာကြီးဖြစ်၍လာခဲ့ပြီခရဆစ်တီဘာဒီယပ်စ်အားကြည့်ရင်ဒီလူဟာဘလောက်ပဲချမ်းသာပေမဲ့လမ်းလျှောက်စည်းတဲ့ဇာတိတော့မပြောက်သေးဘူး လင်းချင်းညစ်ချင်းတဲ့တလွားတကောက်မယ်ကြည်စမ်းပါလားသူ့စားပုံတော့ပုံကိုစားတဲ့ပြင်အတွေ့တော့ညလီသည်ဦးရဲ့အဖို့၌ငေစင်ကစင်းရင်နွမ်းပါပြီးကိုအမူယာညံ့ပြင်းသောသူများသည်မိမိ၏မိတ်ဆွေတချို့ထက်အပေကြောင့်ပုံမူချမ်းသာကြသည်ကိုနားမလည်နိုင်လောက်အောင်ဖြစ်ရနေရလီသည်စင်စင်အဖျင်ထိုလူချမ်းသာများသည်လူသက်ပညာပင်စရာထက်ပို၍ညံပညာရှိသူများမဟုတ်ကြ။ မိမိကိုကိုမိမိပြန်၍တွေးကြည့်လိုက်တော့ခါ கிரसेस ဒီသူ့အကြောင်းကိုသူတွေး၍နေမိဤသူသည်စစ်သားတရားအဖြစ်နှင့်တံမိုးရှိတော်သူဖြစ်သည်ရောမလူမျိုးတို့ဤအရေးတွေးများနှင့်ပြေစုံသောသူလည်းဖြစ်ပြီသည်သူသည်စပရီရဲ့ပညာကိုမှတ်တမ်းတင်၍ထားသောတိုက်ပွဲများဤအကြောင်းကိုလည်လာခြင်းအပြင်လကောက်ဂရိလူမျိုးတမိုင်းဆရာများဤစစ်ချမ်းများကိုများစွာသုံးသပ်ခဲ့ခြင်းအပြင်လကောက်စစ်ပညာကျေဝတ်လာသူဖြစ်သည်ထို့ပြင်သူသည်စွာဒဂတ်စီအန်တီယေကိုရခင်ဘိုလ်ချုပ်ကဲ့သို့အထင်သေးသူမဟုတ် သောစင်လျက်သူသည်ဘာဒီယပ်စ်နှင့်အတူထိုင်၍စားတော့ရသောအခါတွင်စိတ်ထဲကနှိမ်ချသလိုလိုရှိ၍နေရလိသည်သူသည်ပခုံးကိုတွုံးလိုက်ပြီးလျင်စပါဒက်စ်နှင့်ပတ်သက်ပြီးကြောက်ခမးကိုမေးချင်တာရှိတဲ့မလိုလေဆိုတော့ဒီကိစ္စကိုခမးအသိဆုံးဖြစ်နေလို့ပဲဟုဘာဒီယပ်စ်ကပြောလိုက်ဤထိုအခါဘာဒီယပ်စ်ကဘာเจ้าကများသိချင်လို့လဲဟုပြန်၍မေးလိုက်ဂျန်ရန်သူရဲ့သဘောတဘာဝအเจ้าကဘောဗျာလူဝကြီးဘာဒီယပ်စ်တီ အရက်ထက်ခဲ့ပြီးနောက်စစ်ဘိုလ်ချုပ်အားជីလိုက်၏အဆောင်တစ်ယောက်သည်မင်းကြီးထားပြီးသောမီးတိုင်နှစ်တိုင်ကိုသပွဲပေါ်၌လာ၍ချထားပြီးဤနေဆောင်မီဖြစ်လေသည်မီးရောက်ဖြင့်ជីလင်ဗာဒီယက်စ်ကိုအသွင်တစ်မျိုးဖြင့်မြင်ရပေမည်မီးရောက်သည်သူ၏မျက်နှာပေါ်သို့ကြာနေရာသူပဇက်ကိုလက်ကင်ပွားဖြင့်တုံးလိုက်သောအခါ၌အစီရက်ကြီးများတွင်အယိတ်မဲမဲများပေါ်၍လာ၏သူ၏နှာဝအများမှတပွားပွားဖြစ်၍နေကြ၏ သူဒီတစားထက်တစားအရက်မူလာလည်းရှိနေလေသည်။သူဤမျက်လုံးများမှာအေးစက်နိုင်လှ၏။ထိုချင်းရန်ကိုကြည်ကာ gracees ဒီသူရှိနေရှိနေသောသူမှာလူတစ်ယောက်မဟုတ်သောနားလေရပီးသည်။ခမည်းရဲ့ရန်သူဆိုတာမတူလေ။အပြင်ဘက်မှာစစ်ခရာမှောက်တမ်းများကြာရဤညနေခင်းစည်ရင်လေးကျင့်ခန်းများပြီးဆုံးပြီ။တည်ရဖနှက်များနှင့်ပြေးလွှားကြသောခြေတက်များကိုတက်စကန်တစ်ခုလုံး၌ဆူညံစွာကြာရဤ badies ဒီသူလက်တုပ်ပေါ်ဝါထဲသို့နှံ့ညက်လိုက်လေသည်။ ခင်ဗျာစွာဒက်ဂတ်ကိုသိတယ်မို့လားခုခရစစ်ကမေးဤဖျားရင်တိပါပြီခင်ဗျာအဲတခြားဘယ်သူမှစွာဒက်ဂတ်ကိုမသိကြဘူးခင်ဗျာသာသိတယ်သူနဲ့တိုက်ခိုက်ဖူးတဲ့လူတွေတောင်းမှသူ့အကြောင်းကိုမသိကြဘူးအဲ့ဒီလူတွေဟာပုံကန်တဲ့ဂျွန်းတွေကိုနေနေရအောင်တွားခဲကြတယ်သူတို့တွေကစစ်ခရမှုတ်ပြီးတော့ဘုံတူတွေကိုတီးလိုက်ရုံနဲ့ဂျွန်းတပုံတွေထွက်ပြေးကြလိုက်မယ်လို့ယူဆကြတယ်ကျုပ်တို့တက်တွေအချင်းချင်းစစ်ရှုံးပြိမယ်အဲ့လိုပဲထင်မဲထင်နေကြတော့မယ် ခုအခါမှာဆိုရင်ယောမတက်တွေဟာစွာဒက်ဂတ်ကိုဒီတချီနိုင်အောင်တိုက်နိုင်ရင်တိုက်မတိုက်နိုင်ရင်တော့ယောမမျိုးကြီးပျက်စီးရတော့မှာပဲဒီຈောင်းကိုခမည်းလဲသိတယ်မဟုတ်လားလူဝကြီးကခွတ်ထိုးခွတ်လန်ရင်းမောလီသည်ဒါရေးเสียရလားဟုခရဆစ်ကမေးလိုက်အမှန်တရားဆိုတာကအမြဲတမ်းရေးเสียကောင်းတပြခရဆစ်စီသူ့ကိုယ်သူထိန်ချုံ၍ဒေါသကိုတင်းစေကရေတံပျောက်သည့်အထိစောင့်၍နေလိုက်၏ယောမမျိုးကြီးမရှိတော့ဘူးဆိုရင် စဝါဒက်စ်တယောက်ပဲကြံရစ်ခဲ့တော့မှာပေါဟုပြောရင်လူဝကြီးသည်တခိခိလှုပ်၍နေပြန်၏သူကိုကြည့်ရင် gracecy စိတ်၌ယူနေသလားအရက်မူ၍နေသလားဟုတွေးတောနေမိသည်ရောမနိုင်ငံကစံကျဲလာပြီဒီကြုံမွေး၍လူသက်ပိုင်းပွဲကျမကအသက်မွေးသူတဦးသည်လူသက်ပွဲနှင့်ပတ်သက်၍ရင်နိုင်မောနိုင်ရှိနေပြီးစစ်သားများကိုစစ်တိုက်တင်ပြီးသောမိမိ graces မှာက မရေနိုင်မမောနိုင်ရှိနေပေသည်ဘာဒီယာတက်စ်ဒီစကားကြောက်ကျုပ်ကိုတည်ရန်ပြပို့ကောင်းတယ်အခုလို့ကြွေးမွေးနေပို့မကောင်းဘူးဟုပြောကခက်တတူးရေပြီအရက်တစ်ခွက်ကိုထက်၍ထဲလိုက်ပြန်လည်သည်စုပ်ပို့ကျုပ်သည်စကားကိုလုံရင်းတော့ပြန်၍ရအောင်ဆွဲယူလို့သောသဘောဖြင့်ကျုပ်ဟာအိမ်မက်ဇိုးတစ်ခုကိုမကြခဏမတ်တယ်ဟုစကားခြိလိုက်ဤဘာဒီယာတက်စ်ကနားလည်ဟန်ဖြင့်ခေါင်းငိတ်လိုက်ဤအဲ့ဒီအိမ်မက်ထဲမှာကျုပ်ဟာမြေလုံးကိုအဝတ်နဲ့စီးထားပြီတိုက်ပွဲဝင်ရတယ်လို့အိမ်မက်တယ်တတော်ဆိုးတဲ့အိမ်မက်ပဲ ဒါပေမဲ့ယထာဘုဒာတော့အကြတာဒီလိုလေအိမ်မက်တိုင်းအတိတ်နမိယ်ရေလို့တော့မဆိုနိုင်ပါဘူး။တချို့အိမ်မက်တွေကဏိကင်းကတွေ့ရတဲ့ပြဿနာတွေကိုပြင်လဲထင်ထက်တဲ့အိမ်မက်တွေသာဖြစ်ကြပါရဲ့။သွားတကတ်ဆာဂျုံမတိရဲ့လူတစ်ယောက်ဖြစ်တဲ့သူနဲ့ရှင်းပြရင်တိုက်ခတ်ရမယ်ဆိုရင်ဂျုံဟာမျက်လုံးကိုပိတ်ပြီးတော့တိုက်ခတ်ရတဲ့သဘောမျိုးကိုရောက်နေမှာပေါ့။အချားတိုက်ပွဲတွေမှာဆိုရင်တိုက်ပွဲဖြစ်ရတဲ့အကြောင်းရင်းတွေရှိကြတယ်။ဂေါ်လူမျိုးဂရိလူမျိုးတွေနဲ့စပိန်လူမျိုးတွေတိုက်ခိုက်ကြရမှာဂျုံတို့လူပဲအကြောင်းရှိလို့တိုက်ကြခြင်းဖြစ်တယ်။ ဒါပေမဲ့ကျုံစုတ်ကကဘာဘာမအကောင်းဆုံးဖြစ်နေတဲ့ယောမဆက်သက်တွေကိုခံတိုက်ဝှက်နာဟအတိတ်ပဲကိုရှာမရနိုင်ပါဘူးယောမဆက်သားတယောက်ဖြစ်လာဖို့ငါးနှစ်ချိန်ယူပြီးလေ့ကျင့်ပြရတယ်သို့သော်ဟာဘာမှအေးမကြီးပဲတက်မတော်အောင်မြင်မှုကသာအကြီးကဖြစ်ချောင်းကိုစိတ်မှာဆွဲအောင်သင်ပေးတယ်ပြီးတော့ဘယ်အမိတ်မဆိုမလွဲမသွေနားထောင်အောင်သင်ပေးထားရတာဟာနေ့တိုင်းတနေ့ကိုဆင်းတိုင်းနှုံးနဲ့ငါးနှစ်တတိယလေ့ကျင့်ပြခဲ့ရတယ် အဲ့လိုစတားတွေကိုသွာဒဂတ်လို့အကျုံတွေကတိုက်ခိုက်ဖျက်ဆီးနိုင်နေတယ်။ဒါကြောင့်မို့လို့ခမည်းတော်ကပူအာမျိုးကဒီကိုအရောက်ခေါ်ပြီးတော့အခုလို့သွာဒဂတ်ဆီအကြောင်းကိုမေးမြန်းရတာပဲ။ဒါမှသာကျုံမျက်နာကိုစီးထားတဲ့အုတ်ကိုခြွလိုက်သလိုအမြင်မှန်ရှာနိုင်မှာဖြစ်တယ်။ဗာဒီယတ်တက်ဆီမင်းတေတေနဲ့ခေါင်းတဆတ်ဆတ်ညှိ့၍နေ၏။သူသည်ဆက်ရက်မင်းဤစည်းစိမ်ရိရွနေခဲ့ကြ၏။သူကိုသူစစ်ဖို့ကြီးများဤအတိုင်းပင်ခံပုဂ္ဂိုလ်ကြီးတရားဟုအထင်ရောက်လျက်ရှိနေကြ၏။ဂရက်ဆစ်ဒီ ပထမကြောက်ទីကျင်တာကတော့ပုံကိုအနည်းအပြည့်ទីကျင်တာပဲဖြစ်တယ်။သူဟာဘလို့လူစားလဲသူ့ကိုဘယ်ကရာယူခဲ့တလဲဟုမေးလိုက်ပြန်ဤဒီလူဟာတခြားလူတွေနဲ့ကိုမတူဘူး။မှန်ပါ रे ။ခမားဟာသူ့အเจ้าကိုအများကြီးទីရဲ့လူပြပဲ။ဤနည်းပြန်크레ဆစ်ဒီဗာဒီယာဒက်စ်ကိုမြောက်ပင့်၍ပြလိုက်ဤစပါဒက်စ်ဟာတော်တော်နူးညံ့တိမ်မွေးတဲ့လူတယောက်ပဲ။သူဟာတရေးစနေသားတယောက်ဖြစ်တယ်။သူ့ကိုအင်မတန်ထွားကြိုင်းတဲ့လူတယောက်လို့မသိရတဲ့လူတွေကပြောနေကြတယ်။အဲ့ဒါလုံးလုံးမဟုတ်ဘူး။ ထူထူချာချာကြီးအရံ့မြင့်တဲ့လူတောင်မဟုတ်ဘူးခမရအရက်တော့ပဲမြင့်လိုက်မဲသပင်နဲ့ကြီးတော့တွန့်လိမ်နေတယ်မျက်လုံးကတော့အညိုရောင်ပဲနှာခေါင်းယိုးကလည်းကျိုးနေတယ်မကျိုးရင်တော့လူချောတယောက်ရဲ့လို့ခေါ်နိုင်ပေမပေါ့လေနှာခေါင်းယိုးကျိုးနေတဲ့အတွက်သူ့မျက်နှာဟာသိုးတကောင်ရဲ့မျက်နှာနဲ့တူနေတာပေါ့မျက်နှာပြားပြီးတော့တိမ်မွေးတဲ့အမူအရာရှိတယ်သူ့လုတ်ပုံ၊ကိုင်းပုံတွေကတော့တက်ပြက်ချင်စရာကောင်းနေတာပဲရက်ဆစ်ကသူ့ပါးရမျာလုတ်ခဲလို့လဲဟူမိလိုက်အမလေးဗျာ ဤတွင် crisis ကခမားကျုပ်ကိုဘွန့်ပွလင်းလင်းပြောစီခြင်းနဲ့ဘာဖြစ်လို့လဲဆိုရင်သူ့အကြောင်းကိုကျုပ်ကောင်းကောင်းသိမှာဖြစ်ပါလိမ့်မယ်ခမားပြောသည်မှာအချက်လက်တွေကိုကျုပ်ရှုပ်ဝတ်ထားမယ်ဆိုတာကိုယုံပါဟုပြောလိုက်ဤထို့နောက်ဆက်၍စွာတကက်စ်ရဲ့ဘဝနောက်ခံအကြောင်းတွေကိုလည်းကျုပ်သိကျင်တယ်သူ့ကိုခမားပေကဝေခဲ့တယ်လဲဆိုတာကအစာဖို့ဗျာဟုမေးလိုက်ပြန်လေသည်ဘာဒီယာတက်စ်ဒီသူ၏လက်များကိုဖြန့်လိုက်ပြီးနောက်လူသက်ပြန်ခွဲသမားများဆိုတာဟာဘလို့လူစားလဲဆိုတာကိုခမားလည်းအသိသားမှလားသူဟာ ဘဲကုံတသက်တည်းရောက်ဖို့ဘူးဗျကပူကားမှရှိတဲ့လူတက်ပြိုင်ပွဲသမားတွေဟာတာမန်ကြုံနေနဲ့မတူဘူးအထူးစွဲရှင်မွေးထားရတဲ့လူလန်းစားတမျိုးဖြစ်တယ်ခမားခွေးချင်းတိုက်ပွဲလု့ချင်ရင်မိန်းကလေးတွေအိမ်မှာအလှမွေးတဲ့ခွေးမျိုးနဲ့တိုက်ပွဲလုလို့ဖြစ်ပါမလားအဲလူချင်းတိုက်ပွဲလု့မယ်ဆိုရင်လေတကယ်ကိုတိုက်ရဲခတ်ရဲတိုက်ရဲဖြက်ရဲတဲ့လူတွေနဲ့မှဖြစ်နိုင်တယ်မဟုတ်လားတကယ်အသေးကြီးရဲ့သေးကြီးရဲ့လူတွေမှဖြစ်နိုင်တာ အဲ go, و, u, ーー့ဒီတေティティာヨヨ့ကျုပ်ကကြုံပွဲစားတွေကိုတကယ်စွဲနေပဲကြီးရဲ့လူမျိုးကိုရှာပြီးပါလို့ဖွားရတယ်။အဲ့ဒီလိုကျုပ်မျိုးသားကတော့အိမ်မှာစိတ်ကြုံအဖြစ်နဲ့ခိုင်းလို့လည်းမကောင်းဘူးပျိုးကင်းမှာတုံးလို့လည်းမကောင်းဘူးထို့အခါ கிர က်ဆစ်ကစိုက်ပျိုးကင်းမှာဘာဖြစ်လို့ခိုင်းမရတာလဲဟုမေးလိုက်ဤဒီလိုပါလေကြုံတယောက်ဟာချုံချုံကျနေပြီဆိုရင်ကျုပ်တော့အဲ့ဒီလူကိုလူကျင်တော့ဘူးအပိုးမတေးသေးတဲ့လူတယောက်ဆိုရင်လည်းခိုင်းလို့မရဘူးတတ်ပြဖို့သာရှိတယ်သူဟာအလောက်ကိုရော တခြားအလုတ်တမားတွေကိုရအောင်ရှက်ပြီးတော့တာပဲသူဟာကုဆတ်တက်တက်ယောဂတမျိုးလို့ဖြစ်နေတဲ့ဒါဖြင့်သူကဘာဖြစ်လို့တိုက်ရခိုက်ရရှိရกระတော့ခမည်းမိရမိခွန်းဟာတကယ်တော့ချက်ပဲအဲ့ဒီမိခွန်းရဲ့အပြေးကိုမသိရင်လူတက်ပြိုင်ပွဲတမားတွေနဲ့အလုံးလုံးလို့မဖြစ်နိုင်ဘူးရှင်းခေကဆိုရင်လူတက်ပြိုင်ပွဲတမားတွေကို vestiary လို့ခေါ်ကြတယ်အဲ့ဒီလူတွေဟာသွေးစာနေတဲ့လူတွေဖြစ်ပြီးတိုက်ခြင်းခိုက်ခြင်းလုံးလုံးတိုက်ခိုက်တက်ဖြတ်ကြတဲ့လူသားတွေဖြစ်ကြတယ် အုံနောက်ပြက်နေတဲ့လူသားတွေပေါ့ဟိုခေတ်ကအဲ့ဒီလူသားတွေဟာနည်းနည်းပပပဲရှိတယ်သူတို့ဟာငွေဝဲကြုံတွေတော့မဟုတ်ခဲ့ကြဘူးဘာတီးယာတက်စီအတိတ်ပဲပပသူ့ခေါင်းကိုလက်ညှိုးနဲ့ထောက်ပြလိုက်ပြီးတော့အုံနောက်ပြက်နေတဲ့လူဆိုရင်မင်းမှလူတက်ချင်မလားဗျလူတက်ပြိုင်ပွဲသမားတွေဟာစင်စစ်မှာတော့ယူနေတဲ့လူတစ်မျိုးပဲသူ့ရဲ့တန်းစီခြင်းတွေကိုဖြုတ်ပေးလိုက်ပြီးသူ့လက်ထဲမှာလက်နက်တခုကိုထည့်ပေးလိုက်ရင်သူဟာသူ့ကိုယ်သူလွတ်လပ်ပြီလို့အိမ်မက်မှတ်ပြီးတက်ချင်စိတ်ဖြတ်ချင်စိတ်ပေါ်ပေါက်လာတော့တာပဲ သူတို့ကိုတက်ချင်းစိမ့်ဖြက်ချင်းစိမ့် twin ပြရတယ်ဟုဆက်ပြောနေပြန်လေသည် recess ဒီစိတ်ဝင်စား၍လာနေတော့ကြအဲ့လိုလူသားတွေကိုခမးဗမာရအောင်ရှားသလဲဟုမေးလိုက်ဤကျောက်လူချင်းနဲ့အဲ့လိုလူသားတွေကိုတနေရာရဲမှာရှားလို့တာတွေ့နိုင်တယ်အဲ့ဒီနေရာကတော့တတုတွင်းတူးတဲ့နေရာမျိုးပဲတတုတွင်းကအခြေအနေတွေဟာအင်မတန်ဆိုးတဲ့အတွက်စစ်ထေလိုက်ရတဲ့ချွေးတက်ကတောင်နှိပ်ဗတ်နဲ့တူသေးတယ်စိုက်ပြိုးကင်းမှာဂျုံလောက်ရတာဟာလဲနှိပ်ဗတ်နဲ့တူတယ် စတိုင်တဲရတာတော့ပိုစရာကောင်းသေးတယ်အဲ့လောက်အချင်းကြီးဆိုးရွားနေတဲ့တတုတွင်နေမှာကျောက်ရဲ့ကိုယ်စင်တွေကတိုက်ပွဲသမားတွေကိုရှာဖွေယူကြတာပဲစွာဒက်စ်ကိုလည်းတတုတွင်ကပဲရခဲ့တယ်သူဟာကိုရူဦးလို့ခေါ်တယ်အဲ့ဒီဇကလုံးရဲ့အဋ္ဌိပေကိုသိရလားဒီဇကလုံးဟာအီဂျစ်ဘားဒဇကလုံးထင်ပါရဲ့ဂရက်ဆစ်ကကောင်းခါကြီးပြလိုက်လေသည်အဲ့ဒီဇကလုံးရဲ့အဋ္ဌိပေကတော့ဂျုံဆက်သုံးဆဲလို့အဋ္ဌိပေထွက်တယ် တဘောကတော့ကျုံရဲ့မြေးလို့ဆိုပါတော့လေအီဂျစ်ဘသာစကားနဲ့ဆိုရင်ယွန်စရာကောင်းတဲ့သတော်သမျိုးလိုပဲအတိတ်ပဲထွက်တဲ့တွွားသွားနေတဲ့သတော်သမျိုးပဲရိษ္ဆန်ချင်းချင်းတော့မှအနာကပ်မခံနဲ့ယွန်စရာသတော်သမျိုးကိုခေါ်တာဖြစ်တယ်ဒီစကလုံးအီဂျစ်ပြည်ကစပြေတော့ပေါပေါလာရချင်းဟာအစမ်းသားပဲကျုပ်ပြောပြမယ်ခမည်းရဲ့ဝင်အတွင်းကိုကျုပ်ဝင်လာတော့ခမည်းရဲ့အရာရှိတွေကကျုပ်ကိုဝိုင်းကြည့်ကြတယ်အဲ့ဒါဘာဖြစ်လို့လဲသိရင်လားစသဖြင့်ပြောရင်းနေဤဘာဒီယာတက်စီ အယက်မူ၍နေပြီဖြစ်ဤထို့ကြောင့်သူကိုယ်သူပြင်၍သနာစိတ်ပေါ်ပေါက်နေလေသည်သူဤအတွင်းစိတ်သရံသည်ပေါ်၍လာဤရက်ဆစ်ကစွာဒဂတ်စာအီဂျစ်ဘီကရာခဲ့တာလာဟုမေးလိုက်ဤဘာဒီယတ်စ်ကခေါင်းဆက်ပြပြီးသူဟာဒရစ်နေတာဖြစ်ပေမဲ့အီဂျစ်ဘီကကျောက်ရာခဲ့တယ်အီဂျစ်ဘီရွှေတွင်တထေးတွေဟာရွှေတူးဖို့ဂျွနီကိုအေတင်မျိုးကဝယ်လိရှိကြတယ်ဟုပြောလိုက်ဤဘာပြုတ်လို့လဲအေတင်ကဝယ်တဲ့ဂျွနီဟာမြေအောင်မှာခိုင်းလို့ခေါင်းနဲ့အတွက်ကြောင်းမယ်ဟုတ်ပါပြီလေဒါပေမဲ့စွာဒဂတ်ကို Gracey ကဝေခဲ့တယ်လို့ပြောတဲ့အချာမှုပါကလားလူပါးစားဆိုတာကတော့ထင်အားကိုရှောက်ပြီးပြောနေကြတာမျိုးလားဗျာ Swadagas ကိုဘယ်မှာဝေရတယ်ဆိုတာကြောက်တသေးချာသိတယ်ဗျာမပြောလို့လဲဆိုတော့သူ့ကိုကြောက်ကိုယ်တိုင်းဝေခဲ့တာကိုဗျာသူ့ကိုကြောက်သီးပြီးမျိုးကဝေခဲ့တယ်ကြောက်ပြောတာကိုမယုံဘူးလားခမည်းကြောက်ကိုအထင်သေးလား Gracey ကကြောက်ယုံပါရဲ့ဗျာဟုပြောလိုက်ပြီး Badia Dusty အယက်မှုမှုနဲ့ပြုံးစစလှုပ်နေပြီးလင်ခုအချိန်မှာကြောက်ဘာကိုလိုချင်နေဆိုတာခမည်းသိလား ကိုညအဖို့ကျုပ်မိမတက်ရောက်လ ෝජ င်းနေတယ်ပြဟုပြောလိုက်ဤသူ့အတန်မှာခက်ကြိုက်နဲ့တီတိုပြောလိုက်တော့လေးတန်မြပြည့်ွင့်နေပြီဤပြီးလင်သူကပဲစက်ရွေကျုပ်ဘာဖြစ်လို့မိမကိုအလိုရှိနေတာလဲသိရလားအထီးချန်နိုင်လွန်းလို့ပြုခမ ्या မှာတော့မိမတွေပေါ်လာတယ်ဗျာယောက်ျားဆိုတာမျိုးဟာမိမနဲ့กินပြီးတော့မနေကောင်းဘူးဗျာဟဲဟဲဟုပြောလိုက် ्रेस က်စ်ကစွာဒက်ဂတ်စ်နဲ့အီချစ်ပြည်အချောင်းကိုဆက်ပြီးပြောပါအောင်ဗျာပြီးတော့မှမိမအချောင်းကိုဆက်ပြောရအောင်ဟုဆိုလိုက်သည်စပါဒက်ဂတ်စ် ဤအပြည့်ခရိယံဘာသာမပေါ်မီကပင်ကဘာမီပြန်ပေါ်၌ငရဲသည်ရှိရနေခဲ့၏အဘဲကြောင့်ဆိုသောလူတို့သည်ကို့ငရဲကိုကိုဖန်တီး၍နေကြလိမ့်သည်ဇူလိုင်လသို့ရောက်ပြီးဆိုပါစို့ထိုအခါ၌ရာသီဥတုမှကြောက်မက်ဖွယ်ပူပြင်းခြောက်သွေ့နေပြီလေမည်နိုင်မြစ်ကိုဆန်တက်သွားမီဆိုပါစို့ပထမမြစ်ချင်းကိုရောက်သောအခါတွင်ငရဲပြည်တို့ရောက်နေသည့်အလားထင်မှတ်ရပြီလေမည်မြေကမ်းပင်တစ်ဖက်တစ်ချက်တွင်ရှိသောစိမ့်ဆိုသည့်နေရာများတွင်အကြေဝန်းကျုံ့ရီသွားက ၆တွ有有ေ့ညိုးညွတ်၍နေပြိလိတ်မိတဲကနာယအတွင်းရှိတောင်ကုန်းများမှာမူပူ၍ပူ၍ချိန်မွားကတဲပွင့်များအဖြစ်သို့ရောက်သွားနေကြသည့်ကိုတွေ့ကြရပြီမိမိโกနှင့်ဖုံမှုန့်များသည်ကြားရောက်၍နေကြပြီသည်ပထမမြင့်ချင်းကိုလွန်ခဲ့သောအခါတွင်တောင်ဖက်နှင့်အရှိဘက်တို့ပြန်ထွက်သွားသောညူးပြံတဲကနာယကိုတွေ့ရပြီလိတ်မိထိုတဲကနာယကိုဖျက်ချော်သွားပြီးသည်နောက်တောင်ကျောအတိုင်းဆင်း၍သွားပါလေရုပ်ကြီးပင်လျေဒီညံ့၍သွား၏မဟာပထဝီကတေလီပြီ ရေပြေးတီသားလင်အသက်ရှင်၍ယဉ်များစွာလှုပ်ရှား၍နေပေသည်တန်လျက်ထား၍နေသောကြောင့်လူတို့သည်အယုံ၅ဗားစလုံးပြည့်ရင်း၍နေရပေတော့သည်အပေကြောင့်ဆိုသောအပူရှင်เจ้าမြင်မြင်ရသမျှသောအရာဝတ္ထုပစ္စည်းတို့မှာ မူလပင်ကိုအတိုင်းမရှိကြတော့ဘဲတဘာဝပြောင်းလဲ၍နေကြပြီတော်သည်တဲခဏာယကြီးပင်လည်းအမျိုးမျိုးပြောင်းလဲ၍နေဤတဲခဏာယဟုသည်နောတက္ကနာဣတုတုပင်ဖြစ်သည်ဟုထင်မှတ်ကြတော့လေစင်စစ်အဖြင့်ရှင်တို့မဟုတ်ချေနောအလိုက်ထူးခြားချက်များနှင့်ဌာနာချက်များရှိ၍နေပေသည်ကြောက်စွန်ကြောက်ဆွေများတောင်ကုန်းများတဲမီပြက်များစားမီများနှင့်မီးတောင်ချော်များရှိသောတဲခဏာယအမျိုးမျိုးတို့ကိုတွေ့ရဤအစိုးဝါစုံတဲခဏာယမျိုးမှာကာ ယုံမုံများအမြင်လွင့်၍နေသောတဲခဏာရမျိုးများသာလင်းဖြစ်ပေသည်။ထိုခဏာရမျိုး၌မိကဲ့သို့သောအပေမျိုးမှမရှိ။လုံးဝအသက်စီဝါအထုံညွေနေသောခဏာရမျိုးသာလင်းဖြစ်ချေတော်သည်။ထိုကဲ့သို့သောခဏာရမျိုးတည်းသို့ဝင်၍သွားပါလျှင်ဖုံမုံအထုကိုနင်း၍သွားခဲ့သောကြောက်မက်ဖွယ်အူရှိန်သည်ပူ၍ပူ၍လွန်ကဲလာလိမ့်။အသက်ရှင်နေတတ်သမျှကာလပတ်လုံးထိုခဏာရခီးကိုရှောက်၍သွားနေရ၏။ ရင်တီကတဏှာတစ်မျိုးပင်ဖြစ်လီတော့သည်ငရဲဟုဒီမှာဘဝတိမြေကြီးကိစ္စကိုမဆောင်ရွက်နိုင်တော့အောင်ဒုက္ခဝန်းကြီးလေး၍လာသောနောမှာအစချီခဲ့လေသည် ရင်ကဲသို့သောအတွေ့အကြုံမျိုးကိုလူသားတို့သည်ကဗာဦးတိဆကရေကစတင်၍ကြုံတွေ့ခဲ့ကြရပေသည့်။ဤကနယခီးချမ်းကိုရှောက်ရိတ်သွားသော်လည်းကြောင်မက်ဖွဲ့ရာကောင်းလွန်လှလေသည်။ထို့မှနေမတန်သေးတဲကနယကိုလွန်မြောက်ခဲ့သောအခွတွင်မင်းညိုသောကြောက်တောင်းများကိုတွေ့ရပေလိမ့်ုံမီ။ကြောက်တောင်းများ၌ကြောက်ဖြူကြောများရှိ၍နေတက်၏။အဆိုပါကြောက်ဖြူကြောများသည်ကဆန်းကြေပြီးစွာ အရောင်တောက်၍နေပြီးသည်ယင်းသည့်ကြောက်ဖြူကြောင်းများတွင်ရွှေငွေရေသနာတို့သည်ကိင်းဝွေ၍နေပြီးဤအနည်းဒိုကပ်၍ကြိပါအောင်လော့ရှေးပဝေနီကအီဂျစ်ပြည်ရှင်ဖာရောဘီယံတို့သည်ထိုကြောက်တောင်များမှာနေ၍ကြီးနီကြီးဝဖြင့်ပြုလှုပ်ထားသောလက်နက်ကရိယာတို့ကိုအုံပြုကကြက်ရက်ပြီးတကယ်ဒိုရွှေကို샤ဖွေခဲ့ကြ၏ ရင်တိနောက်တည်းမှာတန်ခိတ္တီပေါ်၍လာ၏ထိုအချိန်၌လူသားသည်မိခင်မဟာပထ ्वी မြေကြီး၏ရင်ခွင်ထ၌တဝဲ၍ထားအပ်သောအဖိုးတန်တရားသာသဖြစ်စီများကိုရှာဖွေတူးဖော်၍မရနိုင်သောအခြေအနေသို့ရောက်ရှိလာခဲ့ကြပြီ။တို့ရာတွင်ထိုကဲ့သို့သောလောကန်ကိစ္စများကိုစွန့်စားနိုင်သည့်လူလန်းစားတို့သည်ပေါ်ပေါက်ဖွို့၍လာပြီ။ပထ ्वी မြေသားအတွင်ရှိရေနာတိုက်တို့ကိုဖော်ထုတ်၍ယူရန်လိုအပ်လာသောအခါ၌ယောမလူမျိုးတို့သည်အီတီယိုပီးယားပြည်နှင့် ဤကျီပီမာလေသမားများကိုစစ်တိုက်ဖမ်းယူခေါ်ဆောင်အုံပြခဲ့ကြ၏။သို့သောအသေးပြောက်မြန်လဲမြန်ဤအလောက်လည်းမတွင်ကျဲခဲ့ကြ။ထို့ကြောင့်အိနိယမျိုးတို့ယောမလူမျိုးတို့သည်အကြံပဒံခနိုင်ရရှိပြီးဖြစ်သောစစ်တုံပန်းများနှင့်ကျုံဆက်သုံးဆက်မြောက်ပြီးဖြစ်သောကိုရူဦးကျုံငယ်များကိုခေါ်ဆောင်ကာအုံပြခဲ့ကြသည်။ရင်းခဲ့သောကျုံကလေးများကိုအုံပြရခြင်းမှာရွှေတွင်းများ၌ဖောက်လုပ်ရထားအပ်သောနိုင်ကောင်းများမှကလေးငယ်များသာတွား၍ဝင်နိုင်လောက်ရုံများသာကျင်းမြောင်းလှသောကြောင့်ဖြစ်ခဲ့ပေသည်။ ပါရောဘီယန်တို့ဤခစ်သည်လွန်ွေသွား၏ရီခစ်သည်လည်းလွန်မြောက်ရဲသွားပြန်သည်ယောမလူမျိုးတို့သည်တခစ်ထား၍လာကြပြန်သည်ယောမဘီမာဂျုံကုံတယ်တို့သည်ချွေတွင်ငွေတွင်များကိုတူးယူရ၌ဂျုံများကိုကုံပစ္စည်းသမျိုးအမှတ်ဖြင့်ရောင်းဝယ်ကြကုန်သည်ငွေဝယ်ဂျုံစနစ်ကိုအထူးရောက်ဆုံးအသုံးချခဲ့ကြသောလူမျိုးဖြစ်ခဲ့ပေသည်ဤနည်းဖြင့်စပါဒက်ဂတ်စီဂျုံပေါင်း122ရောက်ပါဝင်သည့်ဂျုံကိုင်းကြီးတွင်ပေါင်ရည်လံခဲ့၏ နိုင်မြဤပထမမြစ်ချင်းမှာစတင်၍ထွက်ခွာလာခဲ့သောကျုံခိုင်းကြီးတွင်စပါဒက်ဂတ်စ်တီดွားတဒ္ဓမမြောက်ကျုံပင်ဖြစ်လေသည်သူတကူလုံးတွင်အခြားသောကျုံများဤနီးတူအဝတ်စားဗလာဟီလင်းချင်း၍နေလူမတက်ဖြစ်နေပေသည်သူတွင်กระดองใจတစ်ခုသာပါရှိ၏သပင်များရှိလျားကမုတ်စိတ်ချင်းဆွဲများလဲရှိလျားကျပြီပေါက်ပြဲ၍နေသောလှော်ခနက်ကိုစည်း၍ထားရရှာ၏ သူ၏ခြေဘွားများမှာငါးတရေထမြတူွေနေပေပြီထိုကြောင့်ပင်ခဏရသေးမြအပူရှင်ကိုခဏနှွမ်းရှိ၍နေရခြင်းဖြစ်သည်သွားတကတ်ဆူတော့သူသည်မိခဲ့သောတို့လူမျိုးဖြစ်နေပါလိဒ်နီသူသည်အသက်23နှစ်ရှိပြီဖြစ်၏လောကဝတ်စင်ရဲကိုခံစား၍နေရသောကြုံပြီအစုံအဆမထင်သောစင်ရဲချင်းကိုခံစား၍တသေးသေးနေရသောလူဖြစ်သည့်အတိုင်းမသေးတင်ချံ၍နေရသောဝတ်ကောင်သားလင်ဖြစ်ချီတော်သည် ကောင်းဆုံးခြေဆုံးအလိန်လိန်တက်လျက်အသားရည်မှသဲဘူးလောင်ရွေ့ထားသောကြောင့်ညိုမောင်းရည်နေပြီးသည်ဤမျက်လုံးများသည်လည်းအလားတူပင်ညိုမောင်းကထက်တန်ရည်နေကြပေသည်သည်ဤမျက်လုံးများမှာမိကြည့်ခဲသည်။ရဲရဲတောက်ရဲ့မုံတီချံအခိုးအရှံများတောက်လောင်ရည်နေကြပေသည်ဤကဲ့သို့သောကုခနာတိဆောက်မှုကိုတဘာဝကပေးရွေ့ထားသည့်ဖြစ်သောကြောင့်သူသည်မြောက်ပိုင်းပြည်နယ်များမှာအသားဖြူသဘင်ဝါကျုံများထက်ပို၍အလौလနိုင်စွာရှိနေပေသည်မြောက်ပိုင်းဒေသများမှာအသားဖြူကျုံများသည်သဲကန္တာရကြီးအပူ ရှင်ကိုမခံရက်နိုင်တော့သောကြောင့်ညာမကြမီပင်ဤဒေသ၌ဆင်းရဲခြင်းကြီးစွာဖြင့်တေကြီးပစ္စည်းရသည့်ကြီးတာဖြစ်လျော်သည်ကျော်များသည်သူတို့အားချီနောက်၍ထားသောတန်ကြိုးများကိုတဲဆောင်နေကြရသဖြင့်အားလုံးပင်ခါကုန်း၍နေကြလေရာမိသူကအယက်မြင်၍မိသူကအယက်နှိမ်သည်ကိုခွဲခြား၍မသိနိုင်လောက်အောင်ရှိလျော်သည်သို့တောသူတို့၏ကုကာရများမှာကနေလောင်၍ထားသောအသားတုံးများဖြစ်၍နေ၏တိရစ္ဆာန်နှင့်အသက်ရှင်နေထိုင်နိုင်ရန်ခင်းရွှေစွာဂျူပန်းရသည့်ဖြစ်သောကြောင့် လေသူネイသားတို့မှာတက်လုံကောင်းပြီးမာကျောကြပြီ။ဂျုံကိုတလုတ်တဆုံမြတာမဝတဝစားကြရ၏။လူဤခဏကူကရာတက်သည်။သောအစာသောတွင်ပါရှိသည့်အဟာရတတ်ဟုသည်။မြကိုတခုမကြံစုပ်ယူ၍ကိုယ်ခန္ဓာကိုတည်ဆောက်ထားရ၏။လေပင်များမှာတုတ်ခံ၍အကျိုးပြင်းပြိုင်ထနိုင်၏။လေပင်၌ကျိုးတွင်ချင်းစုပ်၍ထားသောနေရာတွင် ပြတဆူဆူနှင့်အနာများပောက်ရနေလေသည်ပခုံးသားများတွင်ကြွက်သားပြင်းပြင်းထား၍ဤကိုကာရဤအချားနေရများတွင်လည်းကြွက်သားများသာရှိလေရာတကိုယ်လုံးကျုံ့၍နေသည်ဟုထင်ရဤမျက်နှာပြား၍အလုတ်တမအုတ်ချုပ်သူတို့ကဒုံနေ၌သောကြောင်းနှခေါင်းကျုံ့၍နေလေရာမျက်နှာမှာပူ၍ပြားသည်ဟုပင်ထင်ရပေသည်မျက်လုံးများနှက်မှောက်၍တိုးဤမျက်လုံးကဲ့သို့ကျုံ့နှုံသောအမူအရာများရှိနေပေသည်ဖုံးလိမ့်လိမ့်ကပ်၍နေသောမုတ်ဆိတ်ကျင်ဆွယ်တို့ဤအချားတွင် ပဇတ်မှာကြီးမား၍နှုတ်ခမ်းထူ၏။သွားများမှာဖြူဖွေးညီညာသည်။လက်များမှာကြီးမား၍လက်ချောင်းထိပ်ဖျားကလေးထောင့် තර ံရှိကြလေသည်။သွားတက္ကစီတစ်ကိုယ်လုံးတွင်အပတော့နေရာတစ်ခုကိုပြပါဟုဆိုလင်။သူဤလက်များကိုသာပြရပြီ။ရင်းသည့်ကတိရစနေသား30မြောက်ကျွန်းတအူးဖြစ်သည့်သွားတက္ကစီရုပ်စင်း තර ံပင်ဖြစ်လေသည်။သူဤကဉ္ဇမာလန်းချောင်းကိုမိသူမျှမတိကြ။သူဤနောင်ရီးမှာလဲကြိုတင်တွေးတောเสียပါမများမရှိ။ သူ့ဘဝမှာဆင်းရဲပင်ပန်းကြီးစွာအလုလုရွေနေရသောဘဝသားလင်ဖြစ်ပြီးသူသည်ရှေ့ရဲကိုလည်းမမှန်းမျော်နိုင်အတိတ်ကိုလည်းမမှမမီတော့သူ၏အဖို့တွင်ကလူဘဝဆိုသည်မှာတရေချဖို့ဖြင့်ရိုင်းနှဲ့ရွေအလုချမ်းအခိုင်းစေခရကျင်းမြတာဖြစ်သည်ဟု၍သာငားလေထားပေသည်သူသည်ပူလောင်သောဒဲများကိုနင်း၍လမ်းလျှောက်လာရင်းမိတို့သောအတွေ့ရှိရနေလေသည်။ဤနေရာတွင်တိထားရမှာလူတယောက်သည်လေးလံသောတန်ကြိုးကြီးကိုသယ်ဆောင်၍တွာလာနေသောအခါ၌ ထွေထူးထူးထူးမိတိအသွေးဟူ၍မြတ်မရှိတက်ချေမရှိနိုင်ပြီသူဤအဖို့တွင်နောက်တစ်ကြိမ်မိတိအခါ၌အသာစားရပြီနောက်တစ်ကြိမ်မိတိအခါ၌ရေတောက်ရကာနောက်တစ်ကြိမ်မိတိအခါအိယဗာမိနီဆိုသောအသွေးသုံးမျိုးတို့တာလင်ရှိ၍နေပြီတော့သည်စပါဒက်ကတ်စ်နှင့်သူဤအဖို့တွင်ကျုံမြားကြီးစိတ်ထဲအတွင်းထွေထူးတော့အသွေးခွန်မြားမရှိကြကျုံမြားမှာသတိစံမြားကဲ့သို့ပုံသွေး၏ <th> သာသည်တာဖြစ်ရာ အတွေ့အကြုံပဲတက်ကြတော့တနေ့တာသည်ဂုံလွန်ချီပြီးယူကင်းသည်ပြောင်းလဲစားပြု၏ထို့သောပြောင်းလဲမှုကလေးကိုတွေ့ရကများနှစ်ပင်ကြုံများသည်စိတ်လုံရှားကြရ၏စပါဒက်ဆီမိုးယူကြည့်လိုက်ရာဂုံတန်းတစ်ခုကိုမြင်ကြရ၏ကြုံများသိသောပထမအနေထားမှာကဤမြသာဖြစ်သည်သို့လူသည်ပင်လေကိုမမြင်ဘူးကြတောင်ကြီးတို့၏အမြင့်ကိုလည်းမတိကြမြင့်များစည်းစင်းသွားရာလမ်းချောင်းကိုလည်းမတိကြသို့လူသည်စပိန်ပြည်ရှိငွေတွင်းများအာရိပြပြည်ရှိရွှေတွင်းများ မြ <earth> ေ te um ာက်အာဖရိကရှိတန်တွင်းများကော်ကေးဆက်နယ်ရှိဂျီနီတွင်းများနဲ့ဂေါ်ပီရှိတန်ဖြူတွင်းများကိုသာပြီးကြပေသည်ရင်းသည့်မြင်းအုပ်တွင်းကြီးများတ ì ကသူတို့၏အဖို့၌ငရဲကြီးများဖြစ်ကြသည်သူတို့သည်ငရဲဘုံမှာအပဖြစ်တော့တာယာသည့်အချားနီယာများအကြောင်းကိုမတိကြရခြင်းပင်လင်သူတို့၏အဖို့၌စိတ်သက်သာရာရစရာတမျိုးပင်ဖြစ်၍နေလေသည်စွာဒက်ဂတ်စ်သည်ရှင်နိုင်ရှိသောနယူပီးယားတောင်နှမ်းမဲမဲကြီးကိုလမ်းမြိုကြည့်လိုက်၏တခြားသောဂျုံများကလည်းအလားတူပင်ကြိလိုက်ကြသည် ဒူရန်ကြီးတံတားလုံးခိတရက်တလိုက်ဤရင်းနစ်ဂျုံစဘာများတင်၍ထားသောကလအုပ်များသည်ခိတရက်လိုက်ဤစီမံအုပ်ချုပ်သူများသည်လည်းတရေကြဖို့များ ਨੇ ဟန်တံများကိုကိုင်းလက်တာရက်လိုက်ကြဤအလုံးကပင်နျူဘီယာတောင်မဲမဲကြီးကိုခိတများကြီးလိုက်ကြဤထို့နောက်ဆက်လက်၍ခီးသွားကြရာပြန်လေသည် ကြောက်တောင်ဝိမိတ်ကြီးအနည်းတို့သူတို့ရောက်ကြတော့အခါတွင်နေမင်းသည်တောင်ကြီးနောက်ွယ်သို့နှိမ့်စင်းသွားလျက်ရှိနေပြီထို့ကြောင့်တောင်ကြီးသည်ပူ၍မဲနက်ကပူ၍ချမ်းကြုတ်ပြီးပူ၍ကြောက်เสียကောက်လာလေသည်အချိန်မှနေအလုပ်ဆိုင်ပြီးသွားပြီဖြစ်၍ ကြုံများသည်လိုင်းကူပေါက်များအတွင်မှထွက်လာနေကြသည်ကိုမြင်ရလေသည်ဒီလူတွေဟာဘာတွေပါလိတ်မလဲဟုစပါဒက်ဂတ်ကတွေးမိ၏သူနောက်မှလူကဖျားကေတော်မူပါဟုရေရွတ်မိတန်းလိုက်လေသည်ဤနေရာမျိုးတွင်သို့တူအားဖျားမကေနိုင်ပြီဤနေရာမျိုး၌ဖျားသည်မရှိဤနေရာမျိုးတွင်ဖျားသည်မိသည့်အလောက်မျိုးကိုလှုပ်၍နေပါလိမည်နိလိုင်းကူပေါက်များမှထွက်၍လာနေကြသောကြုံများကိုကြည့်ရင်းစပါဒက်ဂတ်သည်သို့တူများသည်လည်းထူးခြားသောတသားများမဟုတ်ကြ မိမိဤနည်းတူပဲလူသတော်များဖြစ်ကြပြီးကလေးသင်ငယ်များသည့်ပင်လဲသူတကားတော်ကလိုကလေးသင်ငယ်များသာဖြစ်ကြပေသည့်ထို့သူများတည်းကားမနှုတ်တာလူသားများပေသည့်သို့သောသူတို့သည်လူနှင့်မတူကြတော့အတွင်ရောအပြင်ပါဆိုးမိုးချုတ်ချယ်မှုအမျိုးမျိုးတို့ကဆိုးမိုးချုတ်ကံ၍ထားသောကြောင့်မနှုတ်တာလူသားနှင့်မတူကြတော့လူနှင့်တူအောင်နေလိုသောဆန္ဒတို့သည်လဲစိတ်တုံ့ပြန်ကြပြီး နေပရိစေတာကြာမြင့်စွာကပင်ဇွာတက္ကစီအသေးနှလုံးတို့မှာကြောက်ခဲပမာမာကြော၍နေခဲ့၏ထို့သောယခုမြန်ကွင်းကိုမြင်ရသောအခါတွင်မူကားကြောက်ရွံ့ထိတ်လန့်သောစိတ်တုံရင်လှုပ်ရှား၍လာကြရပြန်လေသည်ချွေထွက်ရလွန်အားကြီးသောကြောင့်၆တို့၏နေပြီးဟုထင်ရသောသူဤကိုယ်ကရရှိ မြက်လုံးအစုံတို့မှာမျက်ရည်များစိတ်ဝင်၍လာကြပြီ။သူသည်ဂူဝါမှထွက်၍လာသောဂျုံများကိုငေးကယက်ကြည့်နေမိ၏။ကြာပွသည်သူ၏ကြောပေါ်သို့ကြားရောက်လာ၏။ထို့သို့တိုင်အောင်သူသည်နေရာမှမပြွေရှားဘဲယက်မြဲယက်၍ဆက်လက်ကြည့်နေမိလေသည်။ဂျုံများသည်ဂူပေါက်ထဲမှလေးဘက်ထောင့်၏တဝါကထွက်လာကြပြီးနောက်မြေပြန်သို့ရောက်သောအခါတွင်လည်းတရိတ်ဆန်များကဲတို့ပင်ဆက်လက်၍တွားတွားနေကြပြီ။ဂျုံများသည်ခါမဆက်နိုင်ကြတော့ချေ။သူတို့၏အသားအရေပေါ်၌မြေညိုနှင့်မြေနက်များပစိမ့်အိမ်အ အများသဖွယ်ပေါ်ရွိနေလေသည်သို့လူဤသပင်များမှာရှည်လျား၍ရှုပ်ထွေးနေကြသည်အကလီတွင်မဟုတ်သောသူများမှာမုတ်ဆိတ်မွေးများထူလျက်ဖြစ်၍နေ၏အချို့မှာအသားမဲသောလူမျိုးဖြစ်၍အချို့မှာကအသားဖြူလူမျိုးဖြစ်ကြလေသည်သို့သောလူတိုင်းပင်မြေမုတ်များပေးနေသောကြောင့်အသားရောင်ကိုခွဲခြား၍မရနိုင်တော့အလုံးညစ်ထထကြီးတာဖြစ်၍နေကြပေသည်သို့လူဤဒူးကောက်နှင့်တရောင်စစ်များတွင်အတမာကြီးများတူတက်၍နေ၏ထို့ပြင်သူတို့ကိုယ်၌အဝတ်အစားလုံးဝမရှိကြ၏ ဩသာရှိလင်တော်မူတို့သည်အသက်ပူ၍ရှေးကြမည်မဟုတ်။ဤတတုတွင်များ၌ရည်ရွယ်ချက်မှာတခုတီးတာရှိ၏။ယင်းဒီမှာကယောမလူမျိုးကုံတဲ့တတုတွင်အဆုရှင်တို့အမျက်ဆွန်အများဆုံရရှိရတာဖြစ်ကြ၏။ကျောများကိုအဝတ်ဆုတ်ကတောင်းကြိုက်ကလေးများဆင်၍ပေးရခြင်းသည့်ပင်လင်ငွေချင်းကုံကြရမည်မဟုတ်ပါလော။တို့တိုင်အောင်ကျောများတွင်ဆင်မြန်းထားသောအရာဝတ္ထုတို့ကုထားရှိ၏။ ရင်တီမာကဂျွန်တို့ဤလေဘတ်တွင်တက်ဆင်၍ထားသောကြေးသွို့မဟုတ်တန်ခွင်းဆွလေဘတ်ခွင်းဖြစ်လေသည်အုတ်ထုတ်သူတို့သည်တွင်းပေါက်မှဂျွန်တယောက်ထွက်၍လာတိုင်းထိုလေပင်ဆွတန်ခွင်းနှင့်တန်ချိုးကိုတက်ဆင်လိုက်၏လူ၂၀စီတန်ချိုးတစ်ချောင်းတွင်ချိတ်မိသောအခါတစုတပြုံထဲဂျုံများထားသောနေရာသို့မောင်းနေခုတ်ဆောင်သွားလေတော့သည်ဤနျူဘီယာတတုတွင်မှဂျွန်တယောက်များထွက်ပြေးသည်ဟု၍မရှိထွက်၍လည်းမပြေးနိုင်ဤတတုတို့များ၌တနည်းအလုံလောက်ရပြီးလင်ဂျွန်တယောက်သည် လူအတိုက်ဝင်တဲ့သူပြန်ရွေးမဝင်နိုင်တော့ချေတန်ကြိုးခတ်ထားခြင်းမှာထုံးစံအတိုင်းများတာဖြစ်၏တကယ်မူကားလူအပ်လှသည်မဟုတ်ချေစဘာဒက်စ်တီဂျိုးများကိုဆူဆိုက်၍ကြည့်ရင်မနှုတ်သားလူသားတူဖြစ်သောမိမိကဲ့သို့အလားတူလူတစ်ယောက်ကိုရှာဖွေကြည့်မိ၏ဂျုံဘွားသူရောက်ပြီးဟုဆိုလင်လူသည်လူမဟုတ်တော့ချေသူစိတ်ထဲ၌စကားပြောကြပါတော့လားစကားပြောကြဆမ်းပါတော့လားဟုအတွင်းကျိတ်တိုက်တွန်း၍နေမိသည်သို့သောဂျုံများသည်စကားတလုံးမှမပြောကြ လူတွေများကဲ့သို့ဖြစ်နေကြလေသည်ပြုံးလိုက်ကြစမ်းပါဟုသူစိတ်ကတိုက်တွန်းနေမိပြန်၏သို့တော်လဲမိသူမျှမပြုံးကြချုံများသည်တန်ပေါက်ချုံများသူရင်းများနဲ့တစုများကိုတည်ဆောင်၍လာကြ၏ညာပြားလဆွာသောချုံများ၏ဥကောင်းတွင်မိခွက်များစီးနှောင်၍ຖ້າသည့်ကိုတွေးရလေသည်ကလေးများမှာပင့်ကူများကဲ့သို့ပိန်ချောက်၍နေပြီးအလင်းရောင်ကိုမျက်စိမခံနိုင်ဘဲဖြစ်၍နေကြလေသည်ကလေးများသည်မိသည့်အခါများလူကြီးများဖြစ်၍မလာကြတော့တသူတွင်းများတို့ရောက်၍ခိုင်းစေခြင်းခံရလျင် အနက်မြသာသက်ဆိုးရှိလေသည်သို့သောအီဂျုံကလေးများကိုမတုံးလျင်မဖြစ်မြေအောက်၌ရွှေတတုကြောကျင်းမြောင်းတုံကောက်သွားသောနေရာမျိုးတွင်ကလေးများကိုအတူခမ်းရလေသည်သူတို့တွင်လည်းတန်ကြိုးများကိုတက်ဆင်၍ထား၏ကလေးများ၌တက်သည့်လို့သောစိတ်ဓာတ်လုံးဝမရှိတော့ချေစပါဒက်ဂတ် s ကိုယ်တိုင်သည်လည်းငါကိုယ်တိုင်လည်းနောက်ကျရင်ဘာကိုမှကြီးမဆိုင်တော့တဲ့အဖြစ်မျိုးကိုရောက်ရတော့မှာပါကလားဟုတွေး၍စက်တီထားမိလေသည် ကြောင်များကိုအစာစာကျွေးမွေးရန်ခေါ်၍သွားရာ race နေသားများကိုလည်းအတူတူခေါ်၍သွား၏။ကြောက်တောင်၏အောက်ချိဘက်တွင်ကြောက်တုံးများဖြင့်ဆောက်ရစ်ထားသောအဆောက်အုံများရှိ၏။၎င်းအဆောက်အုံများကိုမိသည့်အချိန်အခါကမိသူတို့ဆောက်လုပ်ထားသည်ဟုမသိ။အဆောက်အုံကိုကြောက်တုံးကြီးများဖြင့်ဆောက်လုပ်ထားရာအဆောက်အုံတစ်ဖက်ချက်ချက်ရှိအပေါက်များမှလွဲ၏။လေဝင်ဆီရမရှိ။အတွင်း၌လင်းရောင်လည်းမရှိကြ။အဆောက်အုံကိုမိသည့်အခါများတန့်ရှင်းရမပြုတ်လောက်ကြသဖြင့်စံပြင်တွင်အငိအချိများအထက်ထက် သောတุยစုပုံလျံနှမ်းစုန်၏အौချုပ်သူများသည်အဆောက်အဦးထဲသို့မိတိအခကားများမဝင်ကြချေအဆောက်အဦးထဲ၌စူးညံရန်ဖြစ်လျင်ကြုံများကိုရင်းနှင့်အစာစားမပေးဘဲဖျက်၍ထားလိုက်၏အချိန်ကြာသောကြုံများမှာငတ်မို့လုံမကငတ်မို့သောကြောင့်နေတည့်၍သွားကြပြီးတရိဆက်များကဲ့သို့လေးဘက်သွားကထွက်လာကြလေသည်ကြုံတယောက်သိဆုံးလျင်အခြားသောကြုံများကလောင်းကောင်ကိုထုတ်ယူလာကြရ၏တစ်ခါတရံတွင်ကလေးငယ်တယောက်သည်ရှေးလျသောအဆောက်အဦးကြီးထဲ၌သေဆုံး၍သွားတက်၏ သောသောလက်ဦးမိသူကားမြမတိလိုက်ကြအလောင်းကောင်ကပုံစံနိုင်၍လာတော့အခါဈာမသားလင်တိမ်မှန် आ, းကိုတိရလီတော့သည်ရင်းတီကချ ए, ွေ ए, းကစခန်းပင်ပေသည်ကျုံများသည်လေပင်မှတန်ကြိုးကြီးများကိုဖြုတ်ပေးလိုက်တော့အခါအဆောင်သေးတို့ဝင်သွားကြရဤသူတို့အားသတားခွက်နှင့်ထဲ့ထားသောအစာတောင်းနှင့်ရေပါသောတရေအိတ်တစ်ခုစီပေးလိုက်ဤရေမှနှစ်ပလင်းတစ်ပလင်းစာများပင်မရှိထိုยาရှင်ကိုတနေ့လင်နှစ်ကျိန်သာပေးဤ ဒေတာမှာတဲခနာရဖြစ်တော့ကြာလူကိုမှထွက်တော်ရီများကို ကြီးနှစ်ပလင်းစာမြှားနဲ့ပြန်လဲ၍အစာထိုးရန်မလုံလောက်ချေထိုးကြောင်ကျုံများမှာတစားထက်တဆကိုကာရတဲ့တွင်ရေကုံခံ၍လာရ၏ကြောက်ကရွဏ်များလည်းဖြစ်စီရလေသည်မခန့်မရနိုင်အောင်နာကျင်သောဝိနာကိုခံစားရပြီးအလုံးမလုံးနိုင်သောအခြေသို့ရောက်လာသောအခါထိုးကျုံအားဒဲကနာရသဲသို့မောင်းနှင်ထုတ်လိုက်ကြလေသည်ထိုအခါ၌စွဲတန်းတိကြရလေတော့သည်ထိုအကြောင်းအရအလုံးတို့ကိုစပါဒကတ်စီကောင်းစွာသိ၏သူသည်ကျုံမျိုးစု၌ပောက်ခွာခဲ့သောကျုံတစ်ယောက်သာဖြစ်လေသည်ကျုံတို့၏အတွေ့အကြုံဗဟုသုတ များရှိရနေ၏သူ၌ရှိုးဝှက်ချက်တစ်ခုရှိ၏ထိုရှိုးဝှက်ချက်မှာမသိတင်ချံ၍နေလိုသောဆန္နာတาลင်ဖြစ်ချေသည်သူသည်အပေကြောင့်မသိလိုမှန်းမသိဤငရဲဘုံကဲသို့သောနေရာမျိုး၌နေရခြင်းသည်တရားသည် thật ပူ၍ဆိုးသည်၏သို့သောသူသည်မသိခြင်းပဲရှိရနေလေသည်ဤကဲသို့မသိလိုသောဆန္နာမှာဇာတိပါသောဆိုထက်ပူ၍ကြီးမားသောဆန္နာဖြစ်၏တသောဝရတို့သည်မသိလိုသောဆန္နာရှိုံများနေမသိဘဲမနေနိုင်ကြ မသိတင်ချန်အောင်နေနိုင်ရေးသည်ရဲကူသောအရာမဟုတ်ခက်ခဲရှုပ်ထွေးသောပြဿနာကြီးသမျိုးသားလင်းဖြည့်ရနေပြီတော့သည်စပါဒက်ဂတ်စ်ဒီအပေအကြောင်းကြောင့်သူမသိပဲရှိရသည်ကိုသူကိုယ်တိုင်နားမလည်ကြည်သို့တော်သူသည်တေးခြင်းသူမဟုတ်ရှင်အောင်စူးစမ်းနေရသည်သူသည်ပတ်ဝန်းကျင်ချင်းနေများနှင့်လိုက်ရုံညီထွေတစ်ဖြည်းဖြည်းဖြည့်ရလာလီသည်သူဤလေပင်မှာတန်ချိုးကိုဖြုတ်၍ပေးလိုက်သောအခါအထိသူဤအင်းအားကိုတတ်နိုင်သမျှသူမိ၍ထားခဲ့ပေးသည်သူနှင့်သူရဲဘော်များသည်ဤတန်ချိုးကိုပင်လေကိုဖြည့်၍လကောက် နိုင်မြစ်ကိုတက်၍၎င်းတဲခဏရာကိုဖျက်တမ်း၍၎င်းတေဆောင်၍လာခဲ့ကြရ၏။သတင်းပတ်ပေါင်းများစွာကြာမြင့်ခဲ့ပြီးသည့်နောက်တွင်ယခုမှတန်โจမှလွတ်ရပြီ။သူသည်သူကိုယ်လုံးပေါပေါပါပါရှိ၏။သို့သောထိုအင်းတက်အသည်ကိုအလဟာဒဖြုံတိ၍မပြတ်နိုင်။သူဝေပုံကြရေကိုယူလို၏။ဤတဲ့ခြင်းရသောရေမှာရခင်းအကျင့်များကားထ မြားလာစွာသည်သူသည်ထိုရည်ကိုတဝါတောက်လိုက်ပြီးနောက်စည်းသွားခြင်းအပြင်ဖြုံတိ၍မပြတ်နိုင်။မြားသည့်ရည်ကိုတငုံစီမြအရှိဆွဲ၍တောက်ပြီးရည်အဆက်တိုင်းသူ့ကိုယ်ကယားရှိအသားမြေများသို့စိတ်ဝင်စေရမည်ဖြစ်ချေသည်။သူတို့အတွက်ဝေပုံကျအစာအစာကိုယူလို၏။အစာမှာဂျုံပါလီအစိတ်များကိုကျိုင်းကောင်အချောက်များနှင့်ရော၍ကြိုးထားသောအစာဖြစ်၏။ မိတို့ပင်ဖြစ်စေကားမူကျိုင်းကောင်အချောင်းနှင့်ဂျုံပါလီစံတို့သည်အားဖြစ်စေမည်ပစ္စည်းများပါရှိသည်မဟုတ်ပါကလားသူသည်ဤထက်ဆိုးသောအစာတောက်များကိုစားခဲ့ဘူးသောသူဖြစ်သည်ထို့ကြောင့်အစာတောက်ဟုတီမှအသက်သွေးခဲကိုတိဆောက်သည်တို့ပါသောကြောင့်အလေးမျက်ပြူရမိတာဖြစ်သည်အစာတောက်ကိုမလေးစားသောသူသည်နောက်ဆုံး၌တရမိတာဖြစ်စေသည် သူတို့တန်လျာဤအမှောင်ထုအတွင်းသို့ဝင်ခဲ့ရာအပုံနတ်များကထောင်ကနေထ၍နီဒီကိုရှူရှိုက်မိလေသည်ထို့သောအပုံနတ်ကြောင့်မသိနိုင်လှလတ်သူများသာလျှင်အိုအန်ချင်းတီးဟုသောစီးစိန်ကိုခံစားနိုင်ကြပေသည် အစာကိုအန်ထုတ်ပြစ်ရန်ဝင်လေးလှမိသည်သူသည်အနှံ့ဆူများကိုရှင်ပောင်းစူးစားရန်တနီးသာလင်းကြံ့လီတော့သည်သူသည်မှောင်ထဲတွင်ရှောက်လာခဲ့ပြီးနောက်နေရာရွေးဤသူသည်ချေချော်၍မလဲဝွန်လဲပါကသူလက်တွင်ပါလာသောအစာစားသည့်ရေများမှဖိတ်၍ကုန်ပြီးမိသူသည်ကြောက်နေရန်ကိုမြည်၍ထိုင်ချလိုက်၏ သူသည်အစာကိုစား၍ရှိတောက်လိုက်သည်သူသည်ဘေးပတ်ဝန်းကျင်တွင်အခြားသောသူများကသူ့နီးသူစားတော့နေကြသောအတန်များကိုကြား၍နေရသည်သူ၏ကိုခန္ဓာအတွင်းရှိအစိတ်ပိုင်းများသည်ခန္ဓာကိုယ်အတွက်လိုအပ်သောအာဟာရဓာတ်များကိုစုပ်ယူနေကြပြီးသူသည်နောက်ဆုံးဂျုံပါလီဆိတ်ကိုစား၍ရေကိုအကုန်တောက်လိုက်ပြီးလျှင်သတားကိုရှားနှစ်ရက်ဤ သို့တိစာလောင်မှုသိတော့သောစားနေရသည်မဟုတ်အစားအစာမှာအသက်ရှင်နေရေးဖြစ်သည်ဖြင့်အစားအစာအဆက်လေးသက်ကပင်အသက်မတည်အောင်ကျိုးစားသောအဖြစ်စား၍နေရခြင်းဖြစ်လေသည်စားတော့ပြီးစီးသွား၏စားပြီးသွားသောအခါအချို့ကတင်းတိမ်သွားကြသည်အချို့ကမူစိတ်ဆင်းရဲလာကြပြန်သည်ဤနေရာ၌စိတ်ဆင်းရဲခြင်းနှင့်မိသူမျှမကင်းလွတ်နိုင်မျောလင်းချက်ကိုတစ်ခတည်းရာမှသာ <th> မှီကြတော့လေစိတ်ဒုက္ခမှာကထာဝရရှိ၍နေလေသည်ညဉ့်ညူတန်းငိုတန်းရှိုက်တံများကိုကြားရ၏ နေတံပအောင်အိုတံကိုလည်းကြားရလေသည်စကားတီးတို့ပြောတံကြားရပြီးခေါ်တံတစ်ခုပေါ်လာသည်စွာဒက်ကတ်မင်းပါမလဲဒီမာဟိဒီမာဒရေးစီယန်ရဲ့အေးအေးစွေစီယန်နောက်တယောက်လဲဒီမာရှိရယ်ဟိဟုအချားတံတံကပြောပြန်သည်ဒရေးစီယန်လူမျိုးများမှာသူ၏လူမျိုးစုဖြစ်သည်ထို့ကြောင့်သူ့အနီးသို့တိုးကပ်လာကြသည်လက်နှင့်ဆန်းတက်ကြသည်အချားတော်ကြိုများကနားထောင်နေကြဟန်ရှိ၏ အလုံးလိုပင်တိတ်ဆိတ်၍သွားပြန်သည်အပန်များမှနောက်မှရောက်လာသောသူများ၏အပန်ဖြစ်သည်အလင်ကရောက်နေနေကြသောသူများမှမူနှုတ်ဆိတ်ဆိတ်နေကြ၏သူတို့သည်သူတို့ကြုံနေရသောငရဲခန်း၏အကြောင်းကိုစဉ်းစားကြပုံပေါ်လေသည်အချို့ကအက်တဘာသာစကားကိုနားလေကြသည်အချို့ကမူနားမလဲကြတချို့ကသရေစပီနေရှိနှင်းဆောင်တောင်ထွတ်များမှကောင်းမှုအေးမြသောရာသီဥတုထင်းရှူသောများကိုဖျက်တမ်းစည်းစင်းသောဆံကလေးများနှင့်ကြောက်ဆောင်များပေါ်၌ ကစားဆော့မြူနေသောစိတ်အများကြီးအကြောင်းကိုပြန်ပြောင်းထင်မြင်ွေးနေကြလေသည်ဟေးထရီယန်ဟုအခြားအတ်အများကစပါဒက်ဂတ်ကိုခေါ်ကြသည်စပါဒက်ဂတ်စီလက်နှင့်ဆမ်းလိုက်ရာသူ့အနီးကလူများ၏မျက်နှာကိုဆမ်းမိပြီးမျက်ရည်စများကိုကင်မိလေသည်တို့အခုဘယ်ကိုရောက်နေတာလဲစပါဒက်ဂတ်ရဲ့ဟုတအူးကတီးတိုးမေးလေ၏တို့ကဘာမဆုံးသေးပါဘူးတို့လာခရယာပုံကိုမတ်မိသေးပါတယ်ဟုစပါဒက်ဂတ်ကဖြေ၏တို့ကိုဘသူကများခေါ်ဥ်ပါလဲ တို့ကိုတို့လူတွေကမိထားမှာမဟုတ်ပါဘူးတို့ကိုဘ누구ကသတိရဦးမှာလဲစပါဒက်စ်စီဤနီးအတိုင်းစကားဆက်ပြောနေ၍မဖြစ်တော့ချေသူသည်ဖခင်ကြီးသပွဲဖြည့်၍နေသည်လူမျိုးစုအနေဖြင့်စပါဒက်စ်စီလူတစုလုံးဤဖခင်ဖြစ်နေဤလူအလုံးပင်ရေစီလူမျိုးများဖြစ်ကြပေသည်ထိုကြောင့်သူသည်တေးတပုတ်ကလေးချော့တေးသပွဲသီဆိုလေသည်အိုင်းများသည်ကန်းချိနိုင်ဖွား၍နေဤ တလိုင်းပီတလိုင်းတက်လာကြသည်၊နရှိုင်းသောသမုတ်တရားမှတက်လာကြ၏။ကန်းနေတွေ့သောအခါအိုင်ကောင်းဖြူသည်၊ရေပန်းတို့အမွားမွားကွဲ၏။ထို့အတူပင်ဒင်းနေစစ်သားများတီခြစ်တက်သည်၊အတော်ဆုံးရှိပဲတိုက်ပွဲဝင်ကြ၏။စပါဒဂတ်စီအခြားသူများ၏အာယုံကိုထိန်းထားနိုင်၏။သူစိတ်ထဲ၌သူဆိုသောတေးဤအာနိသင်ကိုတွေး၍နေပါသည်။သူဤတင်းများတီသူ့အဖို့များ၏ထရိုင်မြုတ်ကန်းကျေတို့စိတ်ကူးရင်ဖြင့်ပို့ဆောင်လျက်ရှိလေသည်။စိတ်ကူးရဲတွင်မြို့ဤမျိုးစင်ဖြဖြူများကိုထင်မြင်လာကြ၏။ 但在我死的面过来名，清明时的这一段的冷气、暖气片与内力呀。 သောစိတ်စိုးရင်စိတ်များရော့ပါသွားရပြီ။သူဤစိတ်ထဲ၌လှုပ်လှရရဖြစ်၍လာ၏။သူများသည် Greece ဃကိုနားလေဖို့လိုသည်။ Sparta ဃစ i Trecian ဘာသာတစ်ခြင်းမှာ Attic ဃဘာသာဇကားနှင့်မတူလှ။သို့သောအလုံးကားပင်အတန်ကိုနားထောင်၍အပိနှစ်သိပ်တစ်ခြင်းမျိုးမှန်တိနေကြလေသည်။နောက်ဆုံးတွင် Sparta ဃစ i အိယံလဲချလိုက်၏။သူသည်ငယ်ရွယ်သူဖြစ်သောကြောင့်အိပ်မပျော်ခြင်းတည်းဟုသောရန်သူကိုအောင်းနိုင်သူဖြစ်လေသည်။သူသည်ကို့အနေထားကိုပြင်လိုက်ပြီးလင်သူဤငယ်စဉ်ဘဝကိုစဉ်းစား၍နေမိ လေဒီသူငယ်စင်းကကြည်လင်ပြာလဲတော့ကောင်းကင်အောက်၌လဲလျောင်းရင်းစိတ်ညာအစားအသားနေပြီးကိုကြည်ရဘူးသည်သူ့အနီးရှိအဖိုးအိုတူကမြေကြီးတွင်ဒုံနစ်ချဲ့၍စားတင်ပေးရသည်အဖိုးအိုကငါမြေစားတတ်အောင်သင်ပါကွယ်တို့အဖိုးမှာ စာဟာလက်နက်တစ်ခုပဲတို့ရဲ့အတွေးခေါ်တွေကိုစာနဲ့ချပြီးရေးနိုင်တယ်စာရေးနိုင်ခြင်းဟာတို့ရဲ့ခေတ်ဟောင်းကောင်းစားစင်အခါကိုပြန်လည်ရရှိစေနိုင်တယ်အဲ့ဒီလုံကလူတွေဟာလက်တွေနဲ့စကားပြောနိုင်ပြီးကြုံစနစ်လည်းမရှိဘူးအဲ့ဒီအချိန်မျိုးခေတ်မျိုးဟာနောက်တစ်ချိန်ပြန်ရောက်လာဥုံမာပါခွဲဟုတွတ်တို့ပြောခဲ့ပူဤတို့ပြန်ပြောင်းတွေ့တော်ရင်ကစပါတဂတ်စီရှေးဖြစ်ဟောင်းများကိုအိမ်မက်ကအိပ်ပျော်ခြင်းတို့ရောက်လေတော့သည် စီတိုခောက်တံကြရတော့တော့နနက်အလင်းတွင်စပါဒက်စ်အိယာမနိုးလာလေသည်စီတိုကိုတန်လျာအဝင်ဝတွင်တည်ဤစီတိုတန်သည့်တန်လျာထိုင်၌ပဲ့တင်ခတ်၍နေလေသည်သူသည်အိယာမထားလိုက်ဤအချားကြုံများထားကြတော့အတန်များကိုလည်းကြား၍နေလေသည်ကြုံများသည်ထွက်ပေါက်စီသို့သွားနေကြဤစပါဒက်စ်စီသူဤအစာခွက်နှင့်ရေခွက်ကိုယူရဤမယူခဲ့ပါကသူ့အဖို့ဤနေ့အတွက်စားစရာရတော့မည်မဟုတ်ကြုံဘွားတို့ရောက်နေရတော့ကြောင့်စပါဒက်စ်စီမမေးဝင့်တော့ချေ သူသည်အပြောင်းလဲနေပါလာသောလူဘွားကိုကောင်းစွာနားလည်ထားသောသူဖြစ်ရနေလေသည်။သူလျှောက်နေစဉ်အခြားသူများ၏ကိုကာရဖြစ်တော်ဝိချင်းကိုခံရ၏။သူသည်အဆောက်အဦးဝါသို့ရောက်အောင်အလိုက်သိပင်လိုက်ခဲ့ရလေသည်။အချိန်လုံတွင် လေတိုးတန်ကဆူညံနေပေသည်အချိန်မှအာရုံမတက်မီအချိန်ဖြစ်၍တဲခန္ဓာရမှအေးစိရှိဤဤကဲ့သို့သောတနအီတာမြကာလတွင်တဲခန္ဓာရသည်မိတ်ဆွေတို့ជីဖြူစွာဤလေပြေကလေးသည်တောင်နှန်းတဝိုက်တွင်တိုက်ခတ်၍နေလေသည်ကောင်းကင်မှနက်ပြောင်ဖြော့ဖြော့ဖြစ်နေဤကျယ်ပွင့်ကလေးများသည်တစ်ပြေးပြေးမင်းမိန်ပျောက်ကွယ်သွားလျက်ရှိနေကြလေသည်ရင်းတို့သည်သာလျှင်လောကငရဲတို့ရောက်နေကြသောကြုံများအထွတ်နူးညံ့တိမ်မွေသောအရာဝတ္ထုများဖြစ်ကြလေသည် ညူဗီယာရွှေတွင်းများရှိကျုံများအဖို့၌စိတ်သက်သာစရာဤအကွက်ကလေးတစ်ကွက်ပေးထားခြင်းဖြစ်၏။ဤချိန်ကာလ၌စိတ်ဆင်းရဲပြေပျောက်ရသောကြောင့်သာကျုံများသည်မျောလင်းချက်ကလေးဖြင့်အခိုက်အတန့်ပေါ်ပေါက်နေရကမတည်တံ့ရကျခြင်းဖြစ်တော်သည်။ထိန်အုပ်သူများသည်ဂူပေါက်တစ်ဖက်တစ်ချက်၌တန်းစီ၍နေကြကပေါင်မုတ်ဝါလိုက်ရေတောက်လိုက်လှုပ်ရွံ့နေကြလေသည်။ဤချိန်၌မူလေးနိုင်ဤကြမသာဤကျုံများကိုအစာရေးစာပေးမိဖြစ်သည်။သို့သောထိန်အုပ်သူများနှင့်ကျုံများမှာ အခြေချင်းကြာထားလာသည့်ထိန်အုပ်သူများမှာတုံးမွေးဝွေယုံများခြုံထားလျက်ကြပေါကူစီဓာကူစီခဲဒီတဒေါကူစီနှင့်ဖြစ်ကြလေသည်။ဤအုပ်ထိန်သူများကအဘဲသူများဖြစ်မိ니အဘဲကြောင့်မိမသားမရှိသောဤသေးကန္နာယကိုလာ၍နေကြလေသည်။ယောမမျိုး၌လာ၍အလုံလုံးနေကြခြင်းမှာစီဝါဖြစ်ပြီးလောလတ်စွာနေလို့တော့ကြောင့်လည်းဖြစ်၏။ထို့အပြင်ယောမရေတွင်တူးကမဏီဤအလောက်ကို ငါးနှစ်လောက်ကင်ပြီးပါကယောမလူမျိုးတို့ဤပြည်သူအခွင့်ရေမျိုးကိုရမိဟုဂတိထားရှိသောကြောင့်ဖြစ်ပေသည်သူတို့သည်အလုတ်တက်တန်ကုံစုံသောအခါ၌ယောမမျိုးတွင်အခန်းဆောင်အင်းငါး၍နေပြီးနောက်ကျုံမချချိုးကလေးလေးယောက်ဝေးထားကခိုင်းစီရန်နှင့်အတူအိမ်ရန်စိတ်ကူးရင်၍နေကြသောသူများဖြစ်ပေသည်သူများမကားသည်ညတိုင်းအရက်မူအောင်တောက်ပြီးနေ့ပိုင်းတွင်လူသက်ပွေများ၌၎င်းဤချိုးကံများ၌၎င်း အ chain ဖြောင်းယံကိုလည်းရည်ရွယ်ထားကြပြီသူတို့သည်ဤငရဲသို့လာ၍ဒုက္ခခံခြင်းအပြင်နောက်အခါတွင်လောကနိဗ္ဗာန်၌အတိုင်းမသိစီးစိမ်ခံစားရနိုင်မည်ဟုယုံကြည်ထားကြသူများဖြစ်ကြလေသည်ဆင်ဆက်အဖြစ်ဆိုရပါလျှင်သူတို့သည်ကြုံများသည့်အလားတူစွာပင်တဲခန္ဓာရဤအခက်အခဲမျိုးမျိုးကိုကိုယ်တိုင်ခံစား၍နေကြရသောသူများဖြစ်ကြလေသည်ကြုံထင်းသူများသည်လူဆန်းများဖြစ်ကြ၏ အလက်ဇန္ဒရီးယားဤလမ်းကြောလမ်းကြားများတွင်ပောက်ခွာကြီးပြင်လာခဲ့သောတီလီများဖြစ်ကြဤသူတို့ပြောသောစကားမှာအာရမစ်ဘာသာစကားဂရိဘာသာစကားအားရောပြုံ၍နေသောဘန်းစကားတို့မျိုးဖြစ်လေသည်ဂရိလူမျိုးတို့သည်ထုတ်ပြီးကိုဝင်ရောက်တင်ပိုက်ထားသည်မှာနှစ်ပေါင်း2950ရှိပြီး၍ ကျုံအုံထင်းသူများသည့်ဤချက်လူမျိုးမဆက်ဂရိလူမျိုးလည်းမဟုတ်အလက်ဇန္ဒြားဟုခေါ်သောကဗျားလူမျိုးတို့မျိုးဖြစ်၍နေပေသည်ရေလက်ကြားလူကဗျားဟုသောစကားနှင့်အညီထိုလူသားမျိုးသည်ဇာတိတပြစည်နေ၏အမြော်အမြင်ကျဉ်းောင်း၏လုံဝဖျားရှိသူများမဟုတ်ကြသူတို့၏တဏှာလောဘများမှာတဘာဝအတိုင်းမဟုတ်နှင်တူအချင်းချင်းနေကြသည်ပလန်နီကန်းကျိန်း၌ပေါရောက်သောခက်အမိရှိအပေမျိုးမှအရွက်ကိုခูกာအရင်ညှဲ့၍အရက်မူးအောင်တောက်တလို့တောက်က ဝံဝူယူအိတ်တကြသည်ယင်းသည့်ကဲသို့သောအုတ်ထင်းသူအကုတ်ကဲများကိုစပါဒကက်စီအာယုံဦးအေးမြသောအချိန်တွင်ငြီးជីနေမိ၏။ကျုံများသည့်တန်ကျူများကိုထန်းကကြောက်ကူမနေ၍တတုတွင်းရှိရာတောင်စီတို့သွား၍နေကြပေသည်။ယင်းသည့်အုတ်ထင်းသူလူချမ်းများသည့်မိမိဤအရှင်သခင်များဖြစ်ပြီးမိမိဤအတတ်ကိုပင်တက်ဖြတ်နိုင်သောအာနာရှိသူများဖြစ်ကြသည်ဟုတွေးတော၍နေမိလေသည်။သူဖြစ်၍သူသည်အုတ်ထင်းသူများတဦးနှင့်တူအနှဲငယ်စီဇယိုက်ကွဲပြားကြပုံများကိုတရိဌာမိအကဲခတ်နေ မိလေတီတတုတွင်းများတွင်အရှင်ကောင်းတခင်ကောင်းဟူ၍မရှိမြများဆိုးသူများနဲ့နည်းနည်းဆိုးသူများသာလင်းရှိပေသည်အုတ်ထိန်သူများသည်ဂျုံတတောက်လင်းတယောက်စီလိုက်၍လိုက်၍အုတ်ထိန်ကိုကဲကြ၏အချိန်မှမှောင်းတီးရှိစေဖြစ်၍ထို့သူများ၏မျက်နှာပုံပန်း သာနာချက်ကိုကိုကွယ်ပြပြမမြင်ရသည့်သို့တော်သူ၏မျက်လုံးများထဲ၌အုတ်ထင်းသူများကွားပုံလာပုံတူဦးနှစ်တူမတူကြပုံကိုသတိထားမိလျက်ရှိနေပေသည်။အချိန်မှအီးမြသေးသည့်ဤကျုံများမှကုလုံးကြီးဖြစ်နေကြသည်။သို့၍သနာစပွဲကောင်းသောဤလောင်ထားသည့်အင်းကအစိပ်ပိုင်းများကိုကဒေါန်းကျိုက်ကလေးများဖြင့်ဖုံးကွယ်၍ထားခြင်းမရှိကျုံများသည်ခက်ခိုက်တုံကနေအေးတဲ့တွင်ပခုံးကိုပိုက်၍ရင်နေကြရလေသည်။စပါဒက်စီတစ်ပြည့်ပြည့်နှင့်ဒေါသဖြစ်လာ၏။သူသည် ဒေါ်ရီဟာအချက်ကိုကာကွယ်ဖို့ဝိဆ္စကလေးတစားကိုတော့မှမရှိကြတာဟာတရိဆန်တွေနဲ့အတူတူပဲဟုစဉ်းစားနေမိ၏ထို့နောက်ဆက်၍တရိဆန်ထက်တော်စိုးရပါသေကလားဒို့အလုပ်လုံနေရဲ့စိုက်ပြိုခင်းကြီးတွေကိုယောမလူမျိုးတွေကတင်းယူလိုက်တဲ့အခါမှာဒို့ကိုနှိမ့်ဆက်ခိုင်းစေတဲ့ချန်ရှင်တရိဆန်ကြီးတွေကိုတော့ထားဖြစ်ခဲ့ပြီးတော့ဒို့ကတသက်ရွေးချယ်ပြီးတတွတွင်အတူခိုင်းတာပါကလားဟုတွေး၍နေမိပြန်လေသည်စီဒိုအတန်ဒီဆိုက်ရသွား၏အုတ်ထင်းသူများသည် သူတို့ဤကြဖို့မြားကိုအခွေဖျက်လိုက်ပြီးလည်းကြဖို့တမ်းမြားတဖြောင်းဖြောင်းပေးလိုက်ကြလည်သည်ထို့ထောစလုံးတီးသည်ဖြင့်ကြုံမြားကိုမရိုက်ကြသည်ကြုံခိုင်းမြားသည်တန်းစီရာမှရှေ့သို့ထွက်လမ်းကြလည်သည် သူ့အခြေ၌အလင်းရောင်ပို၍တက်လာ၏စပါဒက်စီအရိုးပေါ်အေးတင်၍ခိုက်ခိုက်တုံချမ်းနေသောကလီငင်များကိုမြင်ရ၏ထိုကလီငင်များမှာရွှေတွင်နှဲ့ရှိလိုင်ပေါ့ချင်းများ၌ဝလျာထိုးသွားသွားရပြီးရွှေရှိသောကြောက်ဖြူတုံးများကိုတူးကြရမိကလီတငယ်ဂျုံကလီဖြစ်ကြလေသည်အခြားသောသြရိစီယံလူမျိုးများပင်စပါဒက်စီအနည်းတို့တိုးကန့်လန့်ချပြီးလင်အချို့ကအဖေးရအိုအဖေးရဘလိုငရဲမျိုးပါလဲဗျာဟုတီးတိုးမေးကြ၏စပါဒက်စက အစိုးရင်ပါနဲ့လေဟုပြန်ပြောလိုက်ဤစပါဒက်စ်စီပြောเสียအခြားစကားမရှိတော့သဖြင့်ပြောမိပြောရကိုစကားဖြစ်အောင်ပြောလိုက်မိခြင်းဖြစ်လေတော့သည်ဂျုံခိုင်းများသည်ကြောက်တောင်ရှိရသူထွက်ခွာသွားကြပြီးဖြစ်ဤထရေးစီယန်လူမျိုးတစုသားလင်းကြံ့ရည်လေသည်အုတ်ထင်းသူ၆ရောက်ခန့်တို့ကြံ့ရည်ခဲ့ကြဤ၎င်းတို့သည်သူတို့ဤကြာဖို့များကိုတဲပေါ်၌ဒီယိုတိုက်၍ဆွဲလာကြပြီးနောက်ဆုံးရောက်လာတော့ထရေးစီယန်လူမျိုးများအနည်းတို့ကတ်လာကြဤအုတ်ထင်းသူတဦးက हेड्रेसियन လူမျိုးတွေမင်းတို့ခေါင်းဆောင်ဘသူလဲဟုဗန်စကားနဲ့ရှာလေးအားလေးမေးလိုက်၏အဖြေပေါ်မလာကြီဟဲ့ဒရစီယန်တွေကြာပွနဲ့ရရမှာစောလုံးသေးရင်နော်အီဒဲစပါဒဂတ်ကသူတို့ဟာကျုပ်ကိုအဖေလိုခေါ်ကြပါတယ်ဟုပြောလိုက်၏အုတ်ထင်းသူကစပါဒဂတ်စအားခြေဆုံးခေါင်းဆုံးကြည်ရင်မင်းဟာအဖေလိုအခေါ်ခံရအောင်ဟာငေပါသေးတယ်ကွာဟုပြောလိုက်၏ကျုပ်တို့တိုင်းပြည်မှာတော့အဲ့လိုခေါ်တာဟာထုံးစံပဲသူအခါအဆောင်ကဟဲ့ဟဲ့ဒီမှာအဖေကြီးရဲ့ ကျုပ်တို့မှလေကျုပ်တို့ရဲ့ထုံးစံတွေရှိတယ်ဗျဟဲဟဲအဲ့ဒီထုံးစံကတော့တအားကမဟုတ်တာလို့ယင်အဖေကိုကြာပွနဲ့ရိုက်ရတဲ့ထုံးစံပဲငါပြောတာကြားရရဲ့လားကြားပါတယ်တိုင်ဒါဖြင့် esian တွေဒီနေရာဟာစိုးတဲ့နေရာဖြစ်ပါတယ်တိုင်မဲ့အချိန်นี่ဟာပူပြီးတော့အများကြီးစိုးနိုင်သေးပါတယ်မင်းတို့အသက်ရှင်နေခိုင်းမှာတို့ခိုင်းသမျှအလုပ်ကိုလုပ်ပေးပြီးအမေ့ကိုနားထောင်ကြားရမယ်မင်းတို့သေသွားရင်တော့ဘာမှမခိုင်းတော့ပါဘူးကွာတခြားတခြားနေရာတွေမှာဆိုရင် အတတ်ရှင်ပြီးနေရတာကတေရတာထက်ပိုပြီးတော့ကောင်းတယ်။ဒါပေမဲ့ဒီနေရာမှာတော့တေရတာဟာနေရတာထက်အများကြီးပိုကောင်းတဲ့အခြေအနေမျိုးကိုတို့ကဖန်တီးပေးနိုင်တယ်။ဟေဒရီစီယန်တွေငါပြောနေတာကိုနားလေရဲ့လား။ဒီချိန်လိုက်နေမင်းတည်မြင့်တက်ွေလာပြီးဖြစ်ဤကျော်မြားအားတန်ချိုးကိုစီခတ်လိုက်ပြီးလဲကျော်မြားတည်တောင်ကုန်းအထိတန်ချိုးကိုတေ၍သွားကြရလေသည်။ရောက်တော့အခါတန်ချိုးကိုဖြုတ်လိုက်ဤ တူတောင်းလှသောနနက်ခင်၏အီမြသောအချိန်ကာလသည်ကုန်လွန်၍သွားကြပြီ၊တွေးစီရန်များအားတံပောက်ချုံများ၊တူကြီးများနှင့်သို့များကိုပေးလိုက်၏။ လေတောင်ချေ night ရှိသောကြောက်တုံးကြီးတစ်ခုတွင်ပေါ်၍နေသည့်အဖြူရောင်အစင်းကြောတစ်ခုကိုပြလိုက်၏ထိုနေရာသည်ကားရွှေကြောဤအစာဖြစ်ကောင်းဖြစ်ပေလိမ့်မည်တို့ဒီမဟုတ်ဗာမြမရှိသောနေရာလဲဖြစ်ချင်လည်းဖြစ်၍နေနိုင်သေးသည်ကြုံများဤတောင်မှာမဲနေသောကြောက်သားကိုတူးဆွား၍ရွှေကြောကိုဖော်ထုတ်ရန်ဖြစ်လေသည်ဤချိန်တွင်နေမြင့်၍လာပြီးဖြစ်၏တနေ့တားဤကြောက်ဆရာကောင်းသောအပူရှိန်သည်စတင်လောင်ကျွမ်းစပြုလာလေသည်ကြုံများသည်ပောက်ချုံများစို့များတူများနှင့်အလုလုကြရ၏ စပါဒက်စီတူထူ၍နေရလीတနာဤကြာ၍သွားတိုင်းလက်ထဲရှိတူသည်အလေးချိန်တစ်ပေါင်ပိုး၍လေးလန်လာသည်ဟုထင်မှတ်ရကြည်သည်တူသည်မာကျောတန်ဆွမ်းသောတူတယောက်ပင်ဖြစ်တော်လဲဤမြကျန်းတန်းသောအလုတ်မျိုးကိုတသက်နှင့်တစ်ကိုယ်မလောက်ကင်ပူပေမကြာမီပင်တူတကိုယ်လုံးရှိကျွက်သားတိုင်းပင်နာကျင်ကြိုက်ခွေရေးလာကြလီတော်သည်တူသလက်သည်၁၈ပေါင်၄တီဟုသောအစကားမှာအမှန်အာဖြင့်ခပ်ပဖို့စကားမျိုးသာဖြစ်ချေသည်သို့တော့ထိုတူမျိုးကိုတနာဤပြီးတနာဤအရဏာမရှိ တွဲကတွဲကထွေထွေနေရသောဆင်းရဲဒုက္ခမှာကပျော်မပြနိုင်လောက်အောင်ပင်ပန်းကြီးမားလာပေတော့သည်။ဤကန္နာယအတွင်း၌ရေတီအဖို့အနှကထိုက်တန်လာ၏။ သွားတကစီချွေးများထွေလိုက်သူဤအေးပြားမှချွေးများစီစင်း၍လာရာနဖူးပြမြချွေးများသည်သူဤမျက်လုံးထဲသို့စီးဝင်ကြ၏သူသည်ချွေးမထွက်အောင်စိတ်ကိုစူးစား၍တင်းထား၏ဤကဲ့သို့သောပူပြင်းသည့်ရာသီဥတုတွင်ချွေးထွက်လွန်ပါကတိရတည်းသည်ဆိုလီကိုသူသိ၍ထား၏သို့သောချွေးအထွက်သည်ကားရဲ့၍မသွားကေရေငတ်သောဝိနာသည်ရေဆက်ကျမ်းကြုပ်၍ တူဤကိုယ်တွင်၌ကြောင်းမဖွဲ့ကောင်းသောတရိษံတကောင်ဝင်ရောက်နှိမ့်ဆက်နေပြီးတကယ်သို့ထင်မှတ်ရလောက်အောင်ပြင်းထန်၍လာလီတော့သည်လေးနာဤအချိန်ကာလသည်မစိုးနိုင်သောတန်နရာဖြစ်၍ဤကျုံများသည့်အနာယူခြင်းသောဆန္နာကိုမနိုင်မနင်းထိမ့်ချုပ်၍နေကြရ၏သို့သောလေးနာဤဆိုသည်မှာကြာလာသောအချိန်ကာလဖြစ်ချေသည်ထိုအခါတွင်ဤထက်၍ထားသောဤအိတ်များကိုလက်ဆင့်ကမ်း၍တောက်ကြရ၏ တရေးစီယံများသည့်ရေကိုအငမ်းမရတောက်ပြလိုက်ကြလေသည်ပြီးကောင်မှရေကုံအောင်တောက်ရစ်ပြိမိခြင်းသည်အမားကြီးတည်းရဖြစ်သည်ကိုတွေးမိကြရလေတော့သည်ဤဒေတာတီကနူဘီယာရွှေတွင်းများသာလင်းဖြစ်၏နေလဲပိုင်းသို့ရောက်သောအခါတွင်ကြုံများဤခွန်အားမှဆုပ်ယုပ်၍ အလောက်နှီးခွေစာပြုတ်လာဤအချိန်တွင်အလောက်မြ мян ပို၍လှုပ်အောင်တရေချဘို့များကတစကန်းထား၍လာကြလီတော့သည်အုတ်ထင်းသူတဦးဤဂျာဘို့လက်တံမှပြောင်မြောက်လာပြီးဤကြုံတယောက်ဤတကိုယ်လုံးရှိနေရာများကိုခက်တတကလေးရိုက်သည့်အခါရိုက်ဤချင်းချောက်သည့်အနေဖြင့်ဆဆက်ကလေးရိုက်သည့်အခါရိုက်ဤတတိပီသည့်အနေဖြင့်ရိုက်သည့်အခါရိုက်ဂျာဘို့သည်ဤကြုံတယောက်ဤတင်ပါးကိုသောလကောင်ပဇက်ကိုသောလကောင်ကြောက်ကုန်းနှင့်နဖူးပြင်ပေါ်သို့လကောင် တိုင်တိနေရပေါ်သို့ကြားရောက်လာနိုင်၏ကြာဖို့သည်တူရိယာတမျိုးတစ်ဖွဲဖြည့်၍နေပြီးလင်ဝခဏအစိတ်ပိုင်းအမျိုးမျိုးတို့ဤအပေါ်၌အတန်အမျိုးမျိုးပြုကာကြားရောက်လျက်ရှိ၍နေပြီးသည်ဤချိန်တွင်ရှင်ငတ်သောထံမှရခင်ကထဆေဆပူ၍စိုးရလာ၏ သောသောတဏိတာအလုတ်ပြီးကမှရေကိုထဲ့ရပြီးသည်ရင်းသည့်တဏိတာသည်ကတဏ္ဍရာဓမြရှေးလျားနှပ်ပြီးသည်မိတို့ပင်ဖြစ်စေကားမူတဏိတာသည်ကုံဆုံး၍သွား၏မိသည့်ကိစ္စကိုမစူကုံဆုံးရသည်ជីတာမဟုတ်ပါလားအသာရှိလင်အဆုံးသည့်ရှိစမြဲပင်ဖြစ်၏ဒုတိယအချိန်အဖြစ် စီတိုများခောက်တံကိုကြားရပြန်လေသည်တဏိတာအလုတ်သည်ကုံဆုံးချီပြီးဖြစ်၏စွာတကတ်စီသူ့ကိုလှက်လွတ်ပြီးနောက်သွေးများယူစည်း၍နေသောလက်ကိုကြည်လိုက်၏တချို့သော၃ဆီယံများသည်ထိုင်ချလိုက်ကြ၏အသက်၁၈နှစ်အရွယ်ရှိလူငယ်တစ်ယောက်သည်တစောင်းလဲ၍သွားပြီးနောက်ဘိုက်ထဲကနာကျင်လွန်းသဖြင့်ဒူးများကိုကိုွေးရထား၏သူ့အနေသို့စွာတကတ်စီချင်းကတ်သွား၏အဖေအဖေအခုလာ라အဖေလား ဟုတ်တယ်ဟုတ်တယ်ဟုတ်ပြောရင်စပါဒက်ဂတ်စီလူငယ်ဤနှဖူးကိုနမ်းလိုက်လေသည်ကျွန်တော်တေးရတော့မှာပါအဖေရဲ့ကျွန်တော်ဝိညာဉ်အကျွမ်းတန်ကလေးကိုအဖေကိုပေးထားခဲ့ခြင်းလို့ကျွန်တော်နှုတ်ခမ်းတွေကိုနမ်းဆမ်းမှအဖေစပါဒက်ဂတ်စီပြောသည့်အတိုင်းနမ်းလိုက်ဤသို့တော်သူသည်မငိုနိုင်ခြင်းအကြောင်းမှာသူဤတစ်ကိုယ်လုံးသည်မိလောက်ထားသောတေးရပြားခဲ့သို့၆ခွိကဤလောင်ထားသောကြောင့်ဖြစ်လေသည်ဤနည်းဖြင့်ဗာဒီယာတက်စီစပါဒက်ဂတ်စင်အချားတော်ခရီစီယန်လူများ ယူဘီယာရွှေသွင်းများတို့တွားရောက်လာခဲ့ပုံကိုကိုလုံးထီးဖြင့်ရွှေသွင်းတူရပုံကိုအစုံးတိုင်းပြပြလေသည်သူစကားမှာရှေးလျား၍အချိန်ကုန်သွား၏မိုးဆဲပြီးအမောင်ဘတ်တို့ရောက်ခဲ့လေပြီးကောင်းကင်မှမဲညို့၍နေ၏လူတက်ပွဲသမားများကိုလေ့ကျင့်ပေးသူနှင့်တနေ့တွင်လူလောက၌အချမ်းသာဆုံးလူတို့ရောက်ဖြစ်မိသူတဦးသည်မီးရောက်ပြန်ထာ၍စကားကောင်းကြီးရှိနေကြ၏ဘာတီးယားတက်စီအယက်လွန်ကျုံတောက်ထားသောကြောင့်ပယင်တော့များပိုး၍ကြာနေလေသည်သူသည်သူ့ကိုယ်သူပြင်၍တနာတက်သလောက် ယသမုများ၏အကြောင်းကိုပြောရလည်မူမြင်းရိပ်ရှက်ရိပ်ပြောနိုင်သူဖြစ်လေရာရွှေတွင်များ၏အကြောင်းကိုပြောပြရ၌သူသည်တခန်းတနာပြောပြနိုင်စွမ်းရှိနေ၏ထို့ကြောင့် கிர က်ဆစီစိတ်တွင်ပင်လှောက်ရှား၍နေရလေသည် கிர က်ဆစီအသိဉာဏ်သောလူတစ်ယောက်ဖြစ်ပြီးစာပေကျမ်းဂန်အဖတ်များသူလည်းဖြစ်၏ယောမနိုင်ငံ၏အင်အားကိုအန်တုရန် သေးချုံများကိုခေါင်းဆောင်သည့် Spartacus လို့လူတယောက်ပေါ်ပေါက်လာရခြင်းဤအထက်လက်များကိုသူသည်စဉ်စားဆင်ခြင်လျက်နေမိလေသည်သူသည် Spartacus <laughs> ၏အကြောင်းကိုခြေစိတ်တွင်းကြသိခြင်း၍နေဤထို့ကြောင့်ပင် Spartacus အစအဆုံးတင်ရွင့်နေက Spartacus နှင့်အတူဤညာအဖို့တွင်အိညာဝင်ဖို့စခန်းရှိကျုံမကလေးများထဲမှ မိသူ့ကိုလှုပ်ပေးရပါမင်းကြီးဟုတွေးတော၍နေမိလေသည် கிர က်ဆစ်စီမိန်းကလေးမွေလိုချင်တတ်မှတ်သောသူမဟုတ်ချေသို့တော်ဗာဒီယန်ဋတ်စာစပါဒကက်စီအချောင်းကိုပြောပြသည့်အတွေ့အက်ဂျေဆုဆက်သည့်အနေဖြင့်မိန်းကလေးတယောက်ကိုတညတာအဖို့လက်ဆောင်ပေးလိုလည်ရရှိနေပေသည် கிர က်ဆစ်စီစပါဒကက်စာဗေနီနှဲ့ရွှေတွင်းကလွတ်သွားသည်လဲဟုမိလိုက်ဤထိုအခါဗာဒီယန်ဋတ်စီ သူဟာရေတွင်းကထွက်ပြေးလို့လွတ်တာမဟုတ်ဘူးအဲ့ဒီနေရာမျိုးကဘယ်သူမှထွက်မပြေးနိုင်ပါဘူးအဲ့ဒီကိုရောက်ရင်ဂျွန်နီဟာတာမန်လောကကိုပြန်ပြီးဝင်လာချင်တဲ့စိတ်တက်ပြက်တော့တွားရတော့တာပဲအဲ့ဒီချွေးတက်စခန်းကနေပြီးတော့စွာဒက်ဂတ်စ်ကိုကျုပ်ကဝယ်ယူလိုက်တယ်ဟုပြောလိုက်လေသည်ဝယ်လိုက်တယ်ဟုတ်လားမဖြစ်လို့တော့သူချွေးတက်စခန်းမှာရှိနေတယ်ဆိုတာကိုခမည်းကဘလို့လို့ပြီသိတယ်လေသူကဘယ်သူပဲဝါဆိုတာကိုကခမည်းကဘလို့သိတယ်လေဘာဒီယတ်စ်က လူသက်သမားတွေမွေးတဲ့နေရာမှာတော့ကြောက်ကိုအထင်မသေးလို့နေပြောကြိုးရဲ့အလောက်မှာအနှုတ်ပညာများကြီးပါတယ်ဗျာဟုပြောလိုက်၏크레세스ကခေါင်းတစ်ချက်ဆက်၍ပြလိုက်ပြီးလင်ကြောက်ယုံနေဗျာစပါဒက်ကစ်ကိုဝယ်ခဲ့ပုံကလေးကိုပြောပြစမ်းပါအုံးဟုပြောလိုက်၏ဘာတီးယတ်ဒက်စီအယက်ကုံွင့်နေသောပလင်းကိုမြောက်ပြလိုက်ပြီးလင်ယောမတက်မတော့မအယက်များပိတ်ပင်ထားရောသလားဗျို့ဟုတယောက်လိုက်လီသည်크레세스က ကျုပ်ယူလိုက်ပါဦးမယ်ဟုပြောကာသူအိတ်ခမ်းမှနောက်ထပ်အရက်ပလင်းတစ်လုံးထုတ်ယူလာဤဘာဒီယာဒက်စ်ပြင်အဆို့ကိုမဖွင့်မယ်ပလင်းကိုသပွဲခြေထောက်နဲ့လဲပင်ရိုက်ချိုးလိုက်ပြီးသူ့ဖန်ခွက်ထဲသို့အရက်များအ şen ပဲထည့်လိုက်လည်ဒီသူဤနဲ့အရက်ဟာကျုပ်ရဲ့စဉ်ခမ်းပစ္စည်းတွေပဲညို့ဟုဘာဒီယာဒက်စ်ကပြောလိုက်ဤပြီးမှဆက်၍ခပ်ပြုံးပြုံးနဲ့ကျုပ်လည်းခမားလို့စဖို့တယောက်ဖြစ်နေတာပဲညို့ဒါပေမဲ့ခမားကလည်းကျုပ်လို့လူတက်ပြែងွယ်သမားတွေအသေးတက်ကြတာကြီးခြင်းနေမှာပဲထင်ပါရယ် ကျောက်ဖို့မှာတော့ညီငွေစီရအောင်ဖြစ်နေပြီဟုပြောလိုက်ပြန်လေဤတိုက်ခိုက်တပ်ပုတ်တာတွေကိုကျောက်အမကြီးမြင်ခဲ့ပူးပါပြီဟု크라세스ကဆိုလိုက်ဤခမည်းတော်တာမှန်ပါပြီလေဒါပေမဲ့လူတက်ကွဲမှာတက်ရဲတဲ့တတိဟာစไตဒာနဲ့မတူဘူးခမည်းတော်ကိုအစိုးရကစပါဒက်ဂတ်ကိုတိုက်ခိုင်းတဲ့ချိန်မှာစပါဒက်ဂတ်ကရောမလက်နက်ကင်အားလေးပုံသုံးပုံကိုဖြတ်စီးပြီးပြီဗျအမှန်ကိုပြောရရင်အခုချိန်မှာစပါဒက်ဂတ်ကအီတလီပြည်ကိုချုပ်ကင်ထားတာ ਆ ဗျ เอเล่နောက်ဆုံးမှာတော့ခမားသူကိုနိုင်ပါလိမ့်မယ်ယောမားရဲ့အင်အားကိုဘယ်ယံသူမှအံမတုနိုင်ဘူးဒါပေမဲ့အခုချိန်မှာတော့สปาร์တากัสကခမားအဖို့မှာတပွဲအနိုင်ယူထားတယ်မဟုတ်လားဤတွင်크레세스ကမှတ်မာတယ်ဟူဖြူလိုက်လေသည်ဘာဒီယတ်တ်စ်ကสปาร์တากัสကိုဘယ်သူလေးကျင့်ပေးတယ်လဲဟိဟိเจ้าကိုယ်တိုင်လေးကျင့်ပေးတာဗျသူဟာယောမားမျိုးမှာတိုက်ပွဲမဝင်ခဲ့ဘူးဒါပေမဲ့အကောင်းဆုံးတိုက်ပွဲတွေဟာယောမားမျိုးမှာမရှိပါဘူးဗျ ရောမကနားလေတာဟာအယန်းကရောသက်ဖို့ဖြတ်ဖို့ပို့တာနားလေတာတကယ်တမ်းတိုက်ဝဲဟာကာပူအာမြို့နဲ့ဆစ္စလီကျွန်းမှာတာရှိတယ်စေစားစစ်သားတွေဟာချမိန်မျိုးတွေဝှစ်စင်ပြီးတိုက်ကြနေတော့အလုံကောင်းတွေကမွေးတကောင်ကိုဒုံနဲ့ထိုးတာနဲ့အတူတူပေါ့တုတ်တို့လူတက်ပြိုင်ဝင်းမှာတော့အဝတ်စားအလုံးချက်ပြီးလက်ထဲမှာဒါသချောင်း깟ပြီးထွက်သွားတော့တာပဲအဲင်းမှာသွေးစိမ့်ရှိရှိကျပြီးနောက်ယောက်ဝင်သွားတဲ့အခါမှာသွေးနံ့ကိုလည်းရနေတယ်ခရရီကိုမှုတ်စီရီကိုတီးပြီးတော့ ဒီဘူးကြဲကြဲမှာမိန်းမသားတွေကလက်ကြိုင်ပူရတွေဝေ့ယမ်းပြနေကြတယ်မိန်းမသားတွေဟာတိုက်ပွဲဝင်သူတွေရဲ့ကိုကာရကိုလုံဝအုပ်တုံညင်နေကြရတယ်နောက်ဆုံးမှာတိုက်ပွဲဝင်သူတွေဟာယင်ပွင့်ပြီးတဲဘော်ကိုကြားမှပဲဩဘာတန့်တွေစုငံ့သွားတော့တာပဲအဲ့ဒါမျိုးမှာတိုက်ပွဲဆစ်လို့ခေါ်တယ်ငယ်ချောက်ခရက်ဆတ်စ်ရဲ့ဒီမြင်ကွေးမျိုးကိုရအောင်တော်ရုံတန်ရုံလူတက်တမာတွေနဲ့မဖြစ်နိုင်ဘူးတကယ်တမ်းလက်မျွတ်နဲ့လူတွေကိုဒါတုံးရတယ်ဒါကြောင့်အဲ့ဒီလူလူမျိုးတွေကိုရှာဖွေတဲ့အခါမှာ ကျောက်ရဲ့လူအဝဲကိုစလဲတွေကိုနေရအမျိုးမျိုးလွှတ်ရတယ်အဲ့ဒီနေရတွေကတော့ကိုခဏပြောင်းရက်တဲ့လူတွေဟာခက်မြ мян အလိုလိုတေးကြပြီးတရေဘောနီးနဲ့လူတွေဟာဓာမခံနိုင်လို့ကိုကူကူတက်ပြီးတော့တေးကြတဲ့နေရမျိုးဖြစ်တယ်။ကျောက်ဟာကျောက်လူတွေကိုယူဘီယာသတ္တုတွင်းနေမှာတနှစ်နှစ်ချိန်ဆေးလွတ်ပြီးကျောက်လူချင်းနဲ့တိုက်ပွဲသမားလူတန်းစားတွေကိုအရှာခိုင်းရတယ်တစ်ခါတော့မှကျောက်ကိုယ်တိုင်အောင်ရောက်သွားပူးသေးတယ် အဲ့ဒီတခါနဲ့ပဲကျောက်ဟာအကျိုးအကြောင်းဆုံးလျအောင်သိပြီးတော့လာခဲ့ရတာပဲသတ္တုတွင်တူးလိုက်နေရမှာကျွန်တွေကိုခက်သတ္တုသုံးဖြုံပြီးတော့သုံးပြရတယ်ကျွန်တယောက်ဟာအများဆုံးနှစ်နှစ်လောက်ပဲအသုံးခံတယ်အကျိုးများဟာ6လနဲ့ပဲတည်သွားကြတယ်ကျုံအိုးကျွန်နာတွေကိုတည်ရီရီချိန်ဆပြီးခိုင်းစေနိုင်မဲဆိုရင်သတ္တုအထွက်နေပြီးလုပ်ငန်းမတွင်ကျဲဘူးသတ္တန်မမကျွန်တွေကိုအပြင်းထန်ဆုံးခိုင်းပြီးသတ္တုအများဆုံးနဲ့အမြန်ဆုံးရအောင်တူးခိုင်းရတယ်ပင်မလုံလို့တည်သွားရင်နောက်ကျုံတက်တွေဝဲပေါ် ဒီနေ့ဟာအမြတ်အထွတ်ဆုံးနေ့ပဲဒီလိုမသိမချင်းအများဆုံးခိုင်းတဲ့ဤစနစ်ကိုသုံးနေမှန်တိရလေတော့ဂျွန်นี่ဟာတိတ်လန်းကိုသွားရမေးမှန်မောချတိနေတဲ့အတွက် ဖြစ်ချင်ရဖြစ်ဆိုပြီးကံချင်းတက်ကြတယ်အဲ့ဒီစိတ်မျိုးဟာကူးစက်တက်တဲ့စိတ်ဝင်တာမျိုးပေါ့ဒါကြောင့်တတုတွင်းနေမှာဖြစ်ချင်ရဖြစ်ဆိုပြီးပုံကံချင်းနဲ့စိတ်ပေါ်လာတဲ့သူရှိရင်မြ мян တတ်ပြီးတဝါကားတိုင်းတင်ပြထားရတယ်ဒါမှတခြားကြုံနေတွေ့သွားကြတယ်ဒါပေမဲ့အဲ့ဒီလိုတက်ပြရတာဟာတဏီအဖြစ်တော့လူကိုယ်กายရလေအလဟာတဖြစ်ကြုံဖူးပြရတဲ့ငွေလဲစုံးဆိုတော့စုံရှင်မှာနှစ်ဖက်နာတော့တာပဲထို့ကြောင့်ကျုပ်ကတတုတွင်းမှာရှိရဲ့ကျုံအုပ်ထင်းသူတွေနဲ့အစင်လုတ်ပြီးတော့ထားတယ် သူတို့လက်ထဲမှာပြစ်ချင်ရပြစ်စီတော့ဆိုတော့ဆက်ယူပေါက်ဆပြုတဲ့ကြုံတွေပေါက်လာရင်အဲ့ဒီကြုံမျိုးတွေကိုကျောက်ကဈေးကန်းကန်းပေးပြီးတော့ဝင်လိုက်တာပဲဗျာကျောက်ပေးတဲ့ငွေကိုတော့အုတ်ထိုင်းသူတွေကရတယ်လीကျောက်မှလည်းလူတက်တိုက်ပွဲအတွတ်ထူးချားပေးပြီးသားလူကိုရတော့တာပေါ့အဲ့လိုငဖေတေးတေးပြီးသားမကြောနေတဲ့လူသားမျိုးကသာလူတက်ပွဲတမကောင်းကောင်းဖြစ်လာနိုင်တာဗျာခမ ्या အဲ့ဒီနီးနဲ့ Spardagas ကိုဝင်ခဲ့တာပေါ့လीအဲ့ဒီအတိုင်းမှာပဲ ဒုဟာစပါဒဂတ်စ်နဲ့အတူဂင်နီကတ်ဆိုတဲ့အခြားသရေစီတယောက်ကိုလည်းဝယ်ခဲ့သေးတယ်။အဲ့ဒီအချိန်တွေကတရေစီန်လူမျိုးတွေဟာညောင်နဲ့အတိုက်ခိုက်ကောင်းကြတဲ့အတွက်အထူးလူကြိုက်များခဲ့ကြတယ်။တစ်နေ့နဲ့တစ်နေ့လူကြိုက်များတဲ့လက်နက်ချင်းဟာမတူကြဘူး။ပထမနှစ်မှာညောင်ကိုလူကြိုက်များပြီးမှနောက်တစ်နှစ်ကျတော့ဒရှိကိုလူကြိုက်များလာပြန်တယ်။ဟိုတစ်နှစ်ကျတော့မင်းကိုလူကြိုက်များပြန်တယ်။စင်စစ်ပြောရရင်တရေစီန်တွေဟာညောင်ကိုကောင်းကောင်း깟တတ်ကြတာမဟုတ်ဘူး။ ဒါပေမဲ့တည်င်းကပြေးหนีလေတော့ဘွဲ့ချိပြိဋ္ဌာမင်းမသားတွေကိုယ်တိုင်ကတမြောင်ကင်ပြီးတိုက်ပွဲလှုပ်ဖို့ကိုတားတောင်းဆိုခဲ့ကြတယ်ဇွာတက်ကတ်ကိုခမည်းတော်ကိုယ်တိုင်ဝယ်သလားကျောက်ရဲကိုယ်စလေတွေကတဆင့်ဝယ်ရပါတယ်သူနဲ့ဂင်နီကတ်စ်တို့နှစ်ယောက်ကိုတန်ချိုးနဲ့ခြိပြီးတော့အလက်ဇန္ဒရီးယားမျိုးကหนีပြီးတင်ပေါ်နဲ့တင်ပို့လိုက်ပါတယ်သူ့ลูกကိုနေပေမျိုးကကျောက်ကိုစလေကစီးထုတ်ပြီးနိုင်ငံအတွင်ဖိုင်းကိုပို့လိုက်တာပါပဲအီတွင်ခရက်ဆစ်က ကျွန်မလုပ်ငန်းဟာမသိဘူးဖြူဟုပြောလိုက်ဤ process ဒီမလွဲတဲ့တရားပေါက်အမြတ်ထွက်မိအလုပ်မျိုးတွေငွေရင်းမြုပ်နှံလို့တော့သူတယောက်ဖြစ်လေသည်ကျွန်မဟာတော်တော်လိမ်မာတဲ့လူပဲဟုဗာဒီယာဒက်စ်ကပြောလိုက်ဤသူဤပ зао မြာမနေ၍အရက်များစီချ၍နေပေသည်ပြီးလင် तू အပင်ကပူဟာမှာရှိရဲ့ကျောက်ရဲ့လုပ်ငန်းမှာငွေရင်းဘလောက်မြုပ်နှံထားရတယ်ထင်တယ်လေဟုမေးလိုက်ဤ process ကကောင်းခါပြလိုက်ပြီးလင်ဒီเจ้าနဲ့ပတ်သက်ပြီးကျောက်ဘာမှမတွေးမိပါဘူးလူသက်ပွဲတမားတွေကိုမြင်ရတဲ့အခါမှာ ငွေကောင်းဆက်ရပုံကိုဘယ်မှာစဉ်းစားနိုင်ပါမလဲဟုပြောလိုက်ဤဘာဒီယာတက်စီသူမြောင်းနှံထားသောငွေရင်းကို கிர က်ဆစ်ခတ်မှန်းနိုင်လောက်အောင်ရှိနေသည့်အတွေ့အကြုံစိတ်နှက်သွားလည်သည်သူဤဖန်ခွက်ကိုချထားလိုက်ပြီးနောက်ရက်ဆက်စာစိုက်ကြည့်ရင်းသူဤနှာခေါင်းပွားချီကိုလက်ညိုးနှင့်ပုတ်ရင်းစိတ်ကမှန်းကြည့်စမ်းပါဗျာဟုပြောလိုက်ဤငွေတန်းလောက်ရှိလေမလားဒီနာရီဒင်္ဂါး၅တန်းခမရဟုဘာဒီယာတက်စ်ကဟန်ပပလီပြောလိုက်လည်သည်ပြည်လင်ဆက်၍၅တန်းခမရစဉ်းစားကြည့်လေကျောက်က နိုင်ငံငားနိုင်ငံမှာရှိတဲ့ကိုဇလဲ့လူတွေနဲ့ဆက်သွယ်ပြီးလူတပ်သမားတွေကိုဝေရတယ်။ဒီပယ်မျိုးမှလဲကိုဇလဲ့တယောက်ထားရတယ်။ကျောက်ဟာလူတပ်တိုက်ပွဲသမားတွေကိုအစာအစာကောင်းကောင်းကျွေးထားတယ်။ကျောက်ရဲ့ကိုပိုင်းကစားပြိုင်ဝဲမှာတိုက်ပွဲကလေးတွေလှုပ်ဖို့တတ်တတ်ထားပြီးပြီးသူအများကြီးရတဲ့ကစားပြိုင်ဝင်ကြီးကိုတော့တောက်ဆင့်ထံကုန်တွေကိုဆောက်တာ။တခုထဲနဲ့တော့ဒိနာရီငွေတန်အေးအေးကလေးကုန်သွားတယ်။ပြီးတော့စောင့်ရှောက်ဖို့တပ်ဖွဲ့တပ်ဖွဲ့ကိုလဲကျွေးငွေထားရတဲ့အပြင်လက်လည် throw ရသေးတာပေါ့။အေးလေပြာ ပြန်ပွဲသမားတွေကိုဒินารီဒင်ကာ9020လက်ထိုးရတယ်ပြီးတော့ မင်မတွေရဲ့ဇီးကလည်းရှိသေးတယ်ဟုပြောလိုက်ပြန်၏ဘလို့မင်မတွေလည်းပြဟုခရစစ်ကမေးလိုက်လူသက်သမားဆိုတာဟာစိုက်ကျော်ခင်းကလေထုံသမားမဟုတ်ဘူးဗျလူသက်သမားကိုအားကောင်းစေခြင်းလို့ရှိရင်သူနဲ့အိပ်စရာမင်မရှာထားပြရတယ်ပြီးတော့မှလူသက်သမားဟာဆန်နှပြပြောက်ပြီးကောင်းကောင်းအိပ်တယ်ကောင်းကောင်းစားတယ်ကောင်းကောင်းလေတိုက်ခိုက်တပ်ပုတ်နိုင်တယ်အဲ့ဒီမင်မတွေအတွက်ကျုပ်အိမ်တလုံးတတ်သက်ပြီးထားတယ်အဲ့ဒီမင်မတွေကိုဝဲရမှာ quasi ji j nei dai maima myu de ko chauk mwe bu akong song ko ma chauk ga we da we de maima dain ga jam ma ye ga tan swain ya de bi lo apyo set ma le chauk ga we da apyo set set homp hom chauk ko dain san ji da be chauk ti da bo pya hku pyo bi naw badia that si ayet khwet ko mho ywe nok khan ko sha net tat lai i tu di myet long khat mi mi tha ga ayet that nge yin chauk ha maima ma shi yin me ni tat bu pya atcha lu le ga do ni jin ni nai bi ma paw သူပြောလိုက်၏စပါတဂတ်စ်ရဲ့မိမဆိုလေအမျိုးသမီးကောဟု கிர က်ဆ ஸ் ကမေးလိုက်ဤထို့အခါဘာဒီယာတက်စ်ကအဲ့ဒီမိမရဲ့နာမည်ကဗာရီနီယာရဲ့ဗျဟုပြောလိုက်ဤသူဤမျက်နာတွင်မုန်တီချင်ဒေါသဖြစ်ခြင်းနဲ့ရမက်ပြင်းထန်ခြင်းတို့ဤအယိတ်ရောက်များဖုံးလွှမ်းရေလာလည်သည်ပြောပြစမ်းမအောင်ဗျာဘာဒီယာတက်စ်ဒီမကြခဏငြိမ်၍နေဤ கிர က်ဆစ်ဒီရင်းသွငြိမ်တတ်နေခြင်းအတိတ်ပဲကိုရှိမိဤဘာဒီယာတက်စ်ကဗာရီနီယာကိုကျုပ်ဝဲတုံးကအသက်19နှစ်ပဲရှိသေးတယ် ကြမ်းပတ်လူမျိုးပဲဗျာသဘင်ဝဝနဲ့မြက်လုံးပြပြရှိပြီးတော့ကြိပြောင်ရှုပြောင်ရှိတာကျောက်ကသူ့ကိုစွာဒဂတ်စ်လက်ထဲအလိုက်တယ်အကောင်ကမိမမလို့ခြင်းမူအကောင်မကလည်းအကောင်နဲ့မအိတ်ခြင်းမူအဲ့ဒါဟာကျောက်ဖို့တော့ပြက်လုံးတစ်ခုပေါ့ဗျာဟုပြောလိုက်ပြန်လေသည်ဆက်ပြောစမ်းမအောင်ဗျာပြောပြီးပြီဗျာဟုဗာဒီယန်ဒက်စ်ကဒေါသနဲ့ပြောလိုက်ပြီးလင်ထိုင်ရမထကတဲပြင်းဘက်သို့ထွက်သွားပြီးလင်စည်းသွားရနေပြီးအတန်ကို dressers ကြားရတော့သည် dressers ဒီသူကြီးရွယ်ချက်ကိုစိုက်ဆိုင်မှမတ်လိုက်တတ်သူဖြစ်၏ ပါတီးယားဒက်စ်စီတရင်တိုင်နဲ့စပွဲတို့ပြန်ရောက်လာ၏ဂရက်ဆစ်ကသူ့အာအပြစ်မဆိုဘဲဂရက်ဆစ်အဖို့တွင်လူသက်သမားတယောက်ကိုလူကြီးလူကောင်းအဖြစ်တို့ရောက်အောင်ပြုပြင်ပေးရန်ရည်ရွယ်ချက်ရှိကြဂရက်ဆစ်ကခမည်းအကောင်မအကြောင်းပြောပြစမ်းမအောင်ဟုဇွတ်ဆက်၍မေး၏ပါတီးယားဒက်စ်ကကောင်းခါလိုက်ပြီးလျှင်"ကြောက်ရရဲ့မူရင်ခမည်းစိတ်ဆိုးမလား"ဟုမေးလိုက်၏ဂရက်ဆစ်က"ကြောက်ပလုံးမသဘောမတားပါဘူးခမည်းတောက်ချင်ရာကိုတောက်ပေါက်ဒါပေမဲ့ခမည်းခဏကပြောနေတဲ့အကြောင်းကစွာဒက်ဂတ်စ်နဲ့ယနီဂတ်စ်တို့ကို အန်ချိုးနဲ့ချီပြီးခေါ်လာတဲ့အကြောင်းပြောနေတယ်မို့လားဟုမေးလိုက်ဤဗာဒီယတ်စ်ကခေါင်းငိတ်ပြလိုက်ဤခမည်းသူတို့ကိုအရင်ကမမြင်ဘူးဘူးမို့လားမမြင်ဘူးပါဘူးခမည်းသာသူတို့ကိုမြင်ရရင်ယူဆိုင်ပေးလိုက်မယ်မဟုတ်ဘူးဒါပေမဲ့ကျုပ်ကတော့လူတွေကိုတန်ဖိုးတစ်မျိုးဖြတ်တတ်တဲ့လူပါသူတို့နှစ်ယောက်စလုံးပဲမုတ်ဆိတ်မွေးတွေရှည်နေပြီးတော့တစ်ကိုယ်လုံးအနာတွေပေါက်နေကြတယ်ခြေဆုံးခေါင်းဆုံးထိပဲဂျာပုတ်ရိုက်ခန့်ထားရတဲ့အရှိုးတွေတင်နေတယ်သူတို့ကကိုကနန်လိုက်တာကလည်းအနာကိုတွားရင်အော့အန်ချင်းစရာပါပဲ သူတို့ကမသူတို့ချွေးတွေပေးပြီးတော့ခြောက်နေတယ်။အစုံးစုံသောဘဝကိုရောက်နေကြတာပေါ့ဗျာ။ခမည်းတော်ဆိုရင်သူတို့ကိုအင်းသားအစေးတော်ခိုင်းမဖြစ်ပါဘူး။ဒါပေမဲ့ကျုပ်ကတော့ကျုပ်ရဲ့အနှုတ်ပညာနဲ့ကျုပ်ကြည့်တာကိုပေါ့ဗျာ။ဒီနှကောက်မှာတစ်ခုခုရှိရဲ့ဆိုတာကိုကျုပ်ကန်းကောက်သိတယ်။ဒါနဲ့သူတို့ကိုရီချိုးခိုင်းပြီးမုတ်ဆိတ်တွေရိတ်၊သဘင်လဲဖျက်ခိုင်းရတယ်။ပြီးတော့ကန်းကောက်မှုမှုကျွေးလာရတာပေါ့ဗျာ။ Grasses ကစကားဖြည့်ရ Varinia ရဲ့အတောင်းကိုပြောပြတော့ဗျာဟုမိလိုက် ပါတီးယားတက်စီသူ၏အရက်ခွက်ကိုလှမ်းကန်လိုက်ဤတွင်လက်တုံနေသောကြောင့်အရက်ခွက်ဖိတ်ွေသွား၏သူသည်စပွဲပေါ်၌မောက်လက်ကြီးဖြစ်နေကအနီရောင်အစွန်းကွက်ကြီးကိုငေးစိုက်၍ကြည့်နေလေသည်သူ၏မျက်လုံးတွင် မိသည့်အရာများကိုမြင်၍နေသည်ကိုကားမိသူမျှမသိနိုင်သူသည်သူ၏အတိတ်နှင့်အနာဂတ်တို့ကိုမြင်၍နေလေသလုံးမသိရပေ။ယောမဟူရာတို့၏အတတ်ပညာမှာမတီးလှပေ။ထိုပညာကိုလူသားများသာလျှင်တတ်ကြပေသည်။စင်ဆက်အဖျင်ဘာတီးယတ်စ်စီစပါဒဂတ်စ်ကိုလေ့ကျင့်ပေးခဲ့သူဖြစ်၏။သူသည်အဆုံးမရှိသောအနာဂတ်အတွက်ကိစ္စကြီးတစ်ခုကိုဖန်တီးခဲ့သူဖြစ်သည်။ထို့ကြောင့်သူ၏အမိမှာရာဇဝင်တွင်ယဉ်ကျေးပေမည်။စပါဒဂတ်စ်ကိုလေ့ကျင့်ပေးခဲ့သောဘာတီးယတ်စ်နှင့် စပါတဂပ်စ်အပျစီသက်ပြရမိခရဆစ်စတိုဒီမြေနှင်းဆိုင်ထိုင်းလက်သားရှိကြ၏သူတို့နှူးတီဤစိတ်ထဲ၌စပါတဂပ်စ်ကိုတက်၍ရနိုင်လိမ့်မည်မဟုတ်ဟုနားလေထားကြပြီ။ဘိုးချုပ်ခရဆစ်ကဗာတီးယားတဆီအချောင်းကိုပြပြရွည်နေ၏သို့တော့ KSC ငိုက်မြည်နေသောကြောင့်မကြားတဲ့ချက်ကြားတဲ့ချက်ဖြစ်၍နေလေသည်ခရဆစ်သည်စီကာပတ်ကုံပြောတတ်သူမဟုတ်ခြင်း salaria saing thi yoma nayngae yi ngainchan mu ne ji bwa mu ko phaw pya ywin ni pei thi ksc yoma myo ma kapua myo ahti twae tan ni daw lan ta shao shi latwa ka dan yi a chang ko pyin leh sinsa ywin ni mi le thi tu thi long wa aim myaw tai che tu sait the nai spardagas yi a chang thi ta yet we we paw ywin ni le thi ksc sait the nai ယခင်လေးနှစ်ခါကသူမိတ်ဆွေဘရက်ကက်စ်နဲ့အတူအပီယန်လမ်းမကြီးအတိုင်းကပူအားမျိုးတို့ခီးထွက်ခဲ့ရပုံများကိုလည်းသတိရ၍နေမိသည်ဘရက်ကက်စ်ကသူ့အားပြုစုခဲ့ပုံများကိုသတိရမိလေသည်ထို့အပြင်ကဘရက်ကက်စ်သည်ကေရက်စာတိုက်ပွဲများကိုပြခဲ့လေသည် သူတို့ဘာဤသွေးမြကြတီကိုအရသာခံ၍ကြီးကြပြီးနောက်အရက်ကိုစိန်ခံ၍တောက်ခဲချပူးလည်သည်ထို့နောက်နှစ်ရောက်သာဗာတရတက်စီလူတက်ចောင်းကိုတွား၍ကြီးခဲ့ကြသည်ထိုစဉ်အခါကကြီးချုံများဤပုံကန့်မှုလည်းမဖြစ်ပွားသည်စပါဒက်ကက်စီအမိမာလည်းမချရဘူးတည်းကြယခုမူကဘရက်ကက်စီရောစပါဒက်ကတ်စပါပေးကြနေပြီယခုအချိန်ဝယ်ကက်စီရောမပီအချီးဆုံးသောစစ်ဘိုလ်ချုံနေတအိတ်ရတဲ့အိတ်ရရှိလည်သည်